Akulo, UAE ye, Dubai maje mare. Patma azo, nyama sapi hobi obwe ma. Chano, siya chewunyo ne tu, pekja khan are tuwe, hobi obwe ya re tuwe. Jizu chumare, aku, chazwa suwe, tachene ya le, ama piyo lwa. ကျွန်တော်အမလုံးရဲနေ့ရက်လောက်ပဲရှိရလာအရာမိမလုံးကျွန်တော်ကစိတ်မကောင်းဖြစ်တာတကဘာလုံးကိုအခုလိုက်ရှိုးလွှင့်နေတယ်အဲ့ဒါလိုက်ရှိုးဆိုတော့ဟောပါဗျာအတန်လေးလွှင့်နေတော့ဗောကျွန်တော်တည်တယ်ကျွန်တော်အိမ်မှာမမဘီမှာအင်တာနက်တက်ထားတယ် ไอ้กะตะกะบาลุงจี้อะไรแท้มาปะมาบีมาปะหาวว่าตะกะบาลุงเล่นน่ะซะจนยุ่งกว่าอ๋อลูกดูปะมาบีอ่ะกะบาบ่มาป่าดาจ่ะดีลูกอ่ะเวจนเราตะลีฟงเสร็จแล้วจน ကျွန်တော်တို့အင်ကန်နဲ့ကိုယ့်အင်ကိုရောက်နေလို့ရှင်လူကြီးမိတတိဖုံးဒီဆက်သွေးဧရိယာပြင်ပောက်ရောက်ရှိနေပါသဖြင့်အဲ့ဒါဆိုရင်ကျွန်တော်မိတ်ဆွေရာပြည်တယ်ဒီလူကြီးဖုံးနံပါတ်ခေါ်လို့ဆက်သွေးဧရိယာပြင်ပဆိုသူအိမ်ထဲမှာလဲကျွန်တော်လဲအဲ့လိုပါပဲ ကျွန်တော်ဆက်သွေးဧရိယာပြင်ပပြန်ရောက်ပါရင်ကျွန်တော်ဗမာပြည်ပြန်ရောက်တော့ပါကျွန်တော်တခါတည်းပြောတယ်ဗမာပြည်ကထွက်လိုက်ရင်ကဘာတွေမဲ့ပြန်ရောက်ပါရဲ့အဲ့တော့အခုအဲ့လိုကဘာအတွင်းနဲ့ရနေပြီဟောရတဲ့အတွက်တခါမှဒီလိုမျိုးအိုဘားမားတို့ဘာလို့လွှင့်တယ်လို့ဟလား ได้ใหญ่ขึ้นเลยสอจนเราไล่เนเน่တော့สกามามาจောက်ตาเปียบาลุซอกูเอียนาพั้นเมียดาพั้นยาเดเนียเดพั้นยาไอ้တော့อะกูคนนายีบ่ลิอิมดันกูตะเกกูจินุบ่ก้าวมาเลยจนนังกันจ้ามาปัญญาเตียนเซียชายีติมูโลชายีอูเวนเปียโย สาบิฮอบโยเวหลุดออเมริกามาตั้วนาท่องตะเกเรอจิ้นบะเดลูริโยนาท่องเนลูริโยเปียวเดลูริโยอล้นผีนี่จ้ะอล้นผีนี่จ้ะติล้นจาก้าวมาเวจนเราตั้งปีตุนยาดิไม่ฉิบออูจนเราเฉซ้อมมาอิมดันล้นจาก้าวเนาะฉิเสียก้าวเนาะไอ้หาวมะกูตั้งปีกู ပြန်လဲပြီးတော့အမှတ်တရနောက်ပြီးတော့အတွင်းကစေတနာကြီးမားစွာနဲ့ဒီပွဲလေးလို့တော့မျက်ရည်လေလောက်အောင်ကိုဝင်တာပါတယ်ဒါပထမဆုံးနောက်နှစ်ကြိုင်နောက်လကြိုင်လည်းကျွန်တော်တောင်ကိုရီးယားသွားပါမယ်တောင်ကိုရီးယားလည်းပထမဆုံးမှာစင်ကာပူကတော့ဒုတိယအချင်းဖြစ်သွားပါတတိယအချင်းဖြစ်သွားပါကြောက်လာတော့လဲဘယ် ပဲသွားတော့ပါနေရီသွားရင်ရောပြည်တွင်းကဘွယ်ပဲဖြစ်ဖြစ်ပြီးပါဘွယ်ပဲဖြစ်ဖြစ်ဒီချစ်ခင်ကြတော့ကို့ပမာအမှုပြညာတွေကိုအားပေးခြင်းတော့တတ်ပုံတွေ့ရကြအောင်ရိုက်ကြအောင်ဆိုရိုက်ကြလဲလူတွေလဲကျေးဇူးတင်ပါတယ်ဟောလို့ဆိုကိုလဲကျွန်တော်အဲ့ကြမှာအခုတတ်ပုံတွေ့ရိုက်မှာကျွန်တော်ဒစ္စနီလန်ရောက်တော့ဟိုမစ္စကီးမောက်ကြီးတော်တော်ဒုက္ခရောက်မှာပဲဆိုကျွန်တော်အဲ့ထက်မှာသဘောပေ
ကျွန်တော်လည်းအဲ့လိုဖြစ်နေမှာပေါ့လေနော်အဲ့လိုဘာပဲဖြစ်ပါဒါအမှတ်တရပါကျွန်တော်လည်းရိုက်ထားပါလေနောက်ကျွန်တော်ကိုကျေးဇူးပြုပြီးတော့ကျွန်တော်အီးမေးလ် address ပေါ့လေဟို apk.carton@gmail ပေါ့နော်apk.carton@gmail.com ဆိုရပါတယ်တချို့ attach လုပ်ပေးပါ Facebook ကြတော့ resolution တိတ်မကောင်းလို့ကျွန်တော်အားရတဲ့အကုန်တင်ထားပါတယ်တကယ်အမှတ်တရပါနော်ကျေးဇူးပြု Now အခမ်းအနားမှုလုပ်တဲ့ကုသိုလ်ကြီးရလဲ
ဘုဇော်ရညပုန်ညီမလေးတော်လိုက်တာဘုဇော်ရလည်းကျွန်တော်ထင်တယ်ငငယ်လူရှင်တော်ရယ်လုတ်ခဲ့ဘူးရတော်တော်ကိုတော်တာဒီကိုမူနောက်ကြီးကျွန်တော်သူ့လည်းစိုးရိမ်နေရတယ်ဘယ်ချိန်ခလုတ်တိုက်လဲပဲမသိဘူးဒါပေမဲ့သူကတော်ပါတယ်အတွေ့အကြုံများလက်ခုပ်ပြီးတင်ဒီပါတဲ့ကျွန်တော်လည်းသူပြောတော့ဟိုတော့ဆရာဦးမိုးသူတို့မိမျိုးစစ်တက္ကသိုလ်သွားဟောစာပေဟောပြောပဲသွားတော့သူကတော့ကြိုပြောထားလို့စိုးပါဟိုတော့ကတော့ဆရာဦးမိုးသူပြောတယ်ရည်စရာပြောလဲအဲ့မှာအဲ့ဒီမိမျိုးစစ်တက္ကသိုလ်ကစသားတွေစစ်ဘူးတွေမရည်ကြဦးတဲ့ဟောရည်စရာတော့တီတီကြီးတွေတောင်းတောင်းကြီးတွေဟာနဲ့เจ้าอี้อ่ะขณะนี้อูเสียอ่ะเสียเพ้เผียอ่ะเจ้าอี้อ่ะชีถั่วลาไปแล้วไมโครโฟนมาเย่บ่อโหลด่าซาบิฮอบโยไว้ဖြစ်တယ်ยีเสียชื่อยีกวนปุ๊ไล่ดิอ่ะเมียวเสียดีเสียกุโซยี้อ่ะเลยเรียนบัวเจ้าอู้ทำไมဝလူဝေဖြစ်ပါအင်မတန်ကိုပြောစရာကောင်းမင်္ဂလာပါဆိုပြက်နှုတ်ခွန်းလှဆကြเนาะကျွန်တော်တို့အဲ့လိုကျွန်တော်ဟောမှာအဲ့ဒီကြော်ရမှာမနေတော်ရမှာနေဆိုရဟာကျွန်တော်တကယ်တော့ကျွန်တော်အဲ့ဒီသဘောပြောနေကြပါပြီအဲ့ဒီခေါင်းစဉ်ကိုကျွန်တော်အခွေတွေထဲမှာလဲအခုလဲရှေ့မှာအခွေလေးတွေတွေ့တော့မပါပြောတာမသိတော့ဘူးတွေးမိတာနော်ကျွန်တော်အဲ့ဒါလေးတွေကိုယ့်ကိုအစ်စ်ပေါ့လေကိုတွေးမိတာလေးပြောမှာပါကျွန်တော်တို့နှစ်ယောက်သေးသာပြီးဟောပြောဖို့ဖိတ်တော့ကျွန်တော်ကပြောလာမယ့်နေ့မှာသကွေးနေ့မှာကျွန်တော်ရဲ့မွေးတက်ကလေးကိုဒီဘက်ကခန္ဓာရဝတ္တအဖွဲ့များကအင်မတန်ကိုကျွန်တော်အသက်၄ရက်ပူကြည့်ပလိုက်တယ်အသက်၄ရက်ပူကြည့်ပလိုက်တော့ကျွန်တော်အားနဲ့နောက်တည့်ရက်ဆိုပြီးမှရောက်လာရောက်လာတော့ကျွန်တော်ဂျုံပါတယ်ကျွန်တော်ကိုသူတို့ဘလို့မဆူရအောင်ခေါ်မဆူမဲ့မရခဲ့ရင်လေဆရာချစ်ဦးညိုဟာတယောက်သေးတယောက်သေးကိုတကယ်ပြောနိုင်တဲ့လူပါဘလောက်ထိပြောနိုင်လဲဆိုရင်ဒီရလူတွေများတတ်သိရှိလို့စိန်ခေါ်ရင်ဆရာမိုးလင်းပေါက်ခေါ်နိုင်ပါလေနောက်ထပ်ဆရာပေါ့ဆိုမိုးလင်းပေါက်ကလာတဲ့လူပါမူလင်းမောက်ဆိုနိုင်ပြောနိုင်ငိုနိုင်ပါလေသောသောကဒီဝိုင်းအဖွဲ့နဲ့အပြိုင်ကိုသူနောက်ခဲပါအောင်မယ်နော်အဲ့တော့ခဏလေးစောင့်ကြည့်ပါနော်ခမင်းဆိုင်နဲ့တိတ်မိတ်နေကြပါဆရာအင်ပဒံအတူတူသွားမဲ့ခရီးပေါ်ချင်းအင်ပဒံချစ်ချပါလေကျွန်တော်ကိုကျွန်တော်ကလည်းတော်တော်ပီပီကက်ကက်နေတဲ့ကောင်တိုက်ပုံနေပါလေမဝက်ဘူးစင်ကာပူဟောပြောဝဲရတော့ခဲမိမကြီးတို့မင်္ဂလာဆောင်တော့တိုက်ပုံလေးထုတ်ခဲ့กว่าဆိုပြီးတော့ကျွန်တော်ကိုထည့်ပေးလိုက်ပါတယ်ဒီလိုစင်လေးနောက်မှာကို့အလှရောက်တော့ဝစ်တယ်ဆရာလွန်ခဲ့တဲ့နှစ်30အိမ်အောင်ကြတာလေအဲ့ဒါမင်္ဂလာဆောင်တော့တိုက်ပုံကြီးဝစ်တာဗျာဘလို့မှဆွတ်မရဘူးဒီလိုကြီးဖြင့်ကဲငါဒီလိုဘဲခင်ပုံနဲ့တော့ထွက်လို့မဖြစ်ဘူးဆိုပြီးတော့အဲ့ဒါနဲ့တိုက်ပုံကြီးလေးပြန်ချုပ်ပြီးတော့စင်ကာပူကွေမှာဒီတိုင်းထွက်လာပဲအာဆရာချစ်ကဘလောက်ချစ်သဘောကောင်းလဲဆိုတော့ကို့ပြီးဘာဖုံးနဲ့နှမ်းဆက်နေတာနေတိုင်းဘာလေးယူပြီးလားဘာညာလေးယူပြီးလားတိုက်ပုံကြီးနှစ်ထဲယူခဲ့မယ်တေးဗနတ်ဂရီပါဗနတ်နှစ်ရံယူခဲ့မယ်အဲ့လောက်ထိဂရူးဆိုင်ပါတယ်ကျွန်တော်ကလည်းဆရာချစ်ကိုတော့ကျေးဇူးတင်ပါတယ်ဒါမဲ့ဟိုငါအဲ့လောက်ကြီးတော့မကောင်းပါဘူးလေဆိုပြီးကျွန်တော်အားနဲ့လာမယ့်နေ့လင်းရနေပြီးနောက်တစ်ရက်ပြန်ပို့လိုက်တယ်နေတိုက်ပုံကြီးတွေဝယ်ခဲ့ပါတယ်အဲ့တော့ဝဲရဝဲတယ်ဒီလဲရောက်ဒီရောက်တော့လေခန္ဓာရဝတ္တတော်ဆူတဲ့နာမည်အော်ပီဂျေတိုင်းပဲကျွန်တော်အော်ပီဂျေဆိုတဲ့နာမည်စပြီးကိုယ်နာမည်ကိုသူများခေါ်လို့ပြန်ကြားခါသာလေတော်တော်အော်ဂလီတန်တယ်ဘောဆိုနာမည်ကြီးကလေအော်ပီဂျေဟာဘလို့ရမသိဘူးလက်များခေါ်လိုက်လို့ရှိရင်လေကိုယ်မဟုတ်တော့လို့လို့နေရတယ်ဒီလိုဘောဆိုဒီထဲမှာလေဟိုကလီစာတွေပါတုံလှုပ်သွားလားအခုခန္ဓာရဝတ္တလည်းအဲ့လိုမျိုးအမတန်ကိုညီညီညွတ်ညွတ်နဲ့လာကြိုတယ်လူစိတ်မှာလာကြိုတယ်ဒီရဘာသာရေးအယူဆဒီရတိုင်းပြီးအချိန်လေးကျွန်တော်တို့လူစိတ်ကရောက်ပြီး2နာရီ3နာရီလောက်ဒီအဖွဲသားများတေချာရှင်းပြလိုက်တာ
စရာချေဥညောကျွန်တော်တုတ်တုတ်မှမလှုပ်ရတော့ပါဘယ်လိုလိုဆိုလို့ရှိရင်တော့နှစ်ပတ်အချုပ်သေးအဲ့ဒီနှစ်ပတ်ကတစ်ခတ်မတင်ဘဝပြတ်သွားနိုင်တယ်ဟာဟာဘဝလေးကျွန်တော်တို့ဟွာပေါ့လေကျွန်တော်တို့ကြားဘဝနေပြီးတော့ဟာတော်တော်ကိုအဲအဲ့နဲ့ကျွန်တော်ရိုးရိုးတည်တည်ပေါ့လေနော်ဒီမှာရောက်ခါမှ၅ပါးတီလာတဲ့ကဟာဒီတော်တော်လုံးလာတယ်နော်၅ပါးတီလာကိုမလုံးနာကြဘူးဟိုမနဲ့ကလေးနည်းနည်းပါပါအာဆွတ်မယ်ဆိုလဲမဆွတ်ရဘူးပလီသွားလို့အနံ့များမိမိလိုက်ရင်တော့မရဘူးတဲ့ကောင်းမလေးတွေလှလာမလှလာလဲမကြည့်ရဘူးအောက်ပဲငုံနေရတယ်နှစ်ပတ်လေဘဝလေးပြည့်နိုင်လေတော်အာနဲ့ကြောက်တယ်တပတ်ကိုမကြောက်ဘူးဘဝပြန်မှကြောက်တယ်အဲ့တော့လာလိုက်တော့စီစဉ်ထားတဲ့မက်ကီတီမွေးဆိုရက်ညမမလေးရကုမ္ပဏီရကုမ္ပဏီနာမည်တော့မသိတော့လေးစိတ်မှလာချူပါလေအင်မတန်တော်ပါတယ်သူကုမ္ပဏီနဲ့ဆိုတော့ကျွန်တော်ပုံမှန်တန်းစီစရာကြီးမစီရတော့ပါဘူးစစ်တော့ eye scan ဆိုတာဟာတခြားနိုင်ငံတွေဝင်တော့ရိုးရိုးတပ်ပုံတော့ပြရတာ eye scan ဆိုတော့တော်တော်လေးပြူပြရပါတယ်တော်တော်လေးကိုပြူရတယ်တော်တော်ခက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 ်ပြူရတယ်အဲ့တော့အဲ့ဒီအဲ့ဒါလည်းမသိဘူးခက်ဘူးပြကျွန်တော်ကနည်းနည်း engineer စိတ်လဲရှိတော့ဖြတ်ထုတ်ညံလဲရှိတော့သူဟာသူ့ကိုကမလေးဦးမေကျွန်တော်မျက်လုံးနှလုံးကိုကြည့်ရလားတစ်လုံးကြည့်ရလားနောက်ကျတော့ကျွန်တော်သူ့ရဲ့စက်ကိုကြည့်တော့သူကတစ်လုံးစာတစ်ပဲဖတ်လိုက်တာတစ်လုံးကိုဖတ်ရင်ရတယ်ဆိုတော့ကျွန်တော်တော့နှလုံးကိုတွားပြီးအလဲချလိုက်ရင်တော်တော်ဖက်သွားမယ်အဲ့ဒါနဲ့ကျွန်တော်သဘောပေါက်ဒါပေမဲ့အဲ့ဒီမှာမကြဘူးねကျွန်တော် eye scan ဖတ်တာတဲ့တချို့ရှေ့ရတယောက်ဆိုမျက်မှန်နဲ့တရုပ်သူလည်းအဲ့ကုံရဲ့လိုပါအဲ့ဒီသူ့ဆိုအချာကြီးပဲသူ့ကိုကြားနေရမိနစ်နဲ့စလောက်ကြားတယ်ဖတ်လို့မရလို့ဆိုသူ့မှာပြန်ပြီးထွက်ဆောင်နေတာလေအဲ့တော့ကိုယ်လည်းကြတော့ဘာသွားကြလဲဆိုကျွန်တော်ပတ်စပို့လိုကြည့်ရယူနီယံအော်မြန်မာဒိန်နိုင်ငံမှမသိဘူးကမ္ဘာအပြင်ရောက်တကယ်မသိတာတကယ်မသိတာကျွန်တော်ကအဖုံးလေးနဲ့အဖုံးတော်ခွာကြည့်ပြီးဒီနိုင်ငံရှားဘူးလားတဲ့သူတို့အာရတ်လိုမေးနေတယ်ကျွန်တော်ပုံကြည့်ပြသိတယ်သိလားဒီနိုင်ငံရှားဘူးလားလို့မေးနေတာဟိုကောင်ကုတ်နံပါတ်အဲ့ဒါဘာမှမေးနေတာဆိုအမားပြီးဆိုတာမကြဘူးလို့တယ်ဟိုဘက်နှစ်ယောက်ကျော်ဟိုကောင်ကိုလှမ်းမိတယ်အဲသူတို့အရာရှိချင်းအဲ immigration ဆိုတဲ့ဟိုတရားကမှကြားဘူးတယ်ကွာနေဦးနဲ့ကုန်နာမဘလောက်ဆိုလားသူကျွန်တော်တို့မြန်မာပြည်မကြဘူးလေကျွန်တော်လည်းအမှမှအမေရိကသွားတဲ့ကမကြဘူးပါဘူး Harvard တောင်းဝင်ခြင်းမှာမြန်မာမတည်ဘူးဟာမဟုတ်ပါဘူးဘာမှမဟုတ်နဲ့ကျွန်တော်တို့ဟိုလူငတ်တဲ့လင်းငါနေကမှနာမည်ပြောင်းထားလို့BURME ဘာမှဆိုအရင်နာမည်မသိမှမလို့မသိဘူးတိုင်းနာမည်ပြောပြောကိုမသိတာဩအဲ့ဒါကြောင့်စင်ကာပူလုံးဝသိတယ်ကျွန်တော်ဘာမှဟိုဘက်ကဒီဘက်ကတရုတ်ပြည်ဒီဘက်ကအိန္ဒိယပြည်ဒီအောက်ကဘာဟိုကဘာမနေရှင်းပြီးပြတော့မှอ๋ออีๆๆๆสุบิยออานาปานาเล็กขันไล่ตาตีกว่าล่ะฉันน่ะยีตะคั่วหลอกสกาเปียวတော့ไอ้อา6หลูว่ะအဲ့တော့စင်ကာပူကျွန်တော်တို့တဲ့အစ900ငယ်အရှိတောင်အစမှာကျွန်တော်တို့ဗမာပြည်ကဂုံးကြီးတစ်ဆက်ဆက်နေလဲဆိုအကြီးဆုံးအဲ့ဒါကိုမသိကြအောင်အခုဒူဘိုင်းလူတိုင်းသိတယ်မနေ့ကမှဗာလဲဟိုအဘူဒါဘီရောက်တော့သူတို့သူတို့နိုင်ငံ1960ဓာတ်ပုံတွေတွေ့တယ်သူတို့ရဲ့မြို့တော်ဘယ်ကျွန်တော်တို့1960ရန်ကုန်မြို့တော်ရဲ့အဖျားလောက်ပဲရှိတယ်တော်တော်ကိုကွာလာ ਉ ကျွန်တော်တို့သူတို့လွတ်လပ်ရေးရတာလဲအနှစ်40လောက်ပဲရှိသေးတယ်လို့သိရတယ်
ကျွန်တော်တို့ဟာလွန်ခဲ့တဲ့အနှစ်4560ရကျွန်တော်တို့ဟာအရှိတောင်အရှာမှာကျွန်တော်တို့ဟာ top အရာရာ top ပါစေယုံဆိုလဲ1960လောက်ကအကြီးဆုံးကျွန်တော်ဟိုအရင်ဟောပြောပွဲတွေမှာပြောတာဒါအရေးကြီးလို့ထပ်တက်ပြောတာအရင်တော့အောင်ဆန်းကွင်းရလည်းအရှိတောင်အရှာမှာအကြီးဆုံးတမနာရုပ်ရှင်ယူပုံရလည်းအရှိတောင်အရှာမှာအကြီးဆုံးရန်ကုန်တက္ကသိုလ်ရလည်းအရှိတောင်အရှာမှာအကြီးဆုံးရန်ကုန်စီယုံကြီးရလည်းအရှိတောင်အရှာမှာအကြီးဆုံးအကုန်အကြီးဆုံးသူတို့သူများနိုင်ငံနဲ့တော့မမပြီးမိအောင်ကြိုးစားမယ်လို့ပြောခဲ့ကြရလားမလားအခုကျွန်တော်တော့အဲ့ဒီကတွန်းလေးတော့ပြန်ပြောပါမယ်ဘာလို့လဲဆိုကျွန်တော်စိတ်ထဲမခံလို့ရေးခဲ့တာဘာလို့ဆိုကျွန်တော်တို့ကအရင်တော့လုံခဲ့တဲ့နှစ်60လောက်ကကျွန်တော်တို့ကအရာရာမှာအကောင်းဆုံးဒီလိုအခမ်းအနား international တွေပါလေပွဲတွေပါလို့ရင်မြန်မာကဒီအခမ်းအနားမှုတို့တပါပြီလို့တော့ဘာလို့ဆိုမြန်မာအဲ့ချိန်မှာ intelligent ဖြစ်ဆုံး knowledge အမြင့်ဆုံးအဲ့ဒါကြောင့်ဒီအာရှနိုင်ငံအရှေ့တောင်အာရှနိုင်ငံတွေမှာပွဲတွေလို့ရင်မြန်မာကအဲ့ဒီဟာကိုဦးစီးပြီးလုပ်ရတယ်အခုကျကျွန်တော်တို့ကမတော်တဆများပွဲ50လောက်မှာဗမာအလဲကိုမတော်တဆကြောက်ရောက်လို့လုပ်ရရင်တောင်မှကိုလွန်ခဲ့တဲ့နှစ်450ရအဖိုးကြီးတွေခေါ်လုခံရတယ်သူများနိုင်ငံကကြတော့ခြားတိတရားလုံနေတာအဲ့လိုကွာသွားလို့အဲ့တော့ကတ်တွန်းလေးရေးကီကတ်တွန်းကြီးလည်းကြာပါပြီဟောဆိုကျွန်တော်ကတ်တွန်းလေးကကျွန်တော်ဒီမှာဒီလိုပေါ်ပိုက်နေပါလေဒေချာရှိမှန်းမသိလို့ကျွန်တော်မဟုတ်ရင်ကတ်တွန်းလေးပေါ်ပိုက်နေပြန်ပူကောင်းတယ်နည်းနည်းတော့မီးရေးပါလေတော့ပြန်ပြီးတော့ချိန်ယူရမယ်ဒီလိုဆိုရင်တော့မမြင်အောင်ပေါ့လေအာဟိုနောက်တစ်ခါနောက်တစ်ချိန်ကြုံကြရင်ကျွန်တော်ဒါမှအင်တာနက်ကတင်ပေးပါမယ်အဲ့တော့ဒီလူတစ်ယောက်ကပြေးနေတယ်လူသွားနှာခေါင်းလုံးလုံးပေါ့ဗျာဗမာပေါ့နှာခေါင်းလုံးလုံးကသူများထက်တာအမယ်ဟုတ်တာပေါ့သူကအဲ့ချိန်တော့သူများထက်တာလားနောက်ကကောင်ကကျွန်တော်အိမ်ဒီချင်းနိုင်ငံကောင်အဲ့ဒီအိမ်ဒီချင်းနိုင်ငံကလူဆိုတာကျွန်တော်တို့စီကိုအရင်တော့ပေါက်စီလာရောင်းရတဲ့လူတွေချဲကလေးဟိုလန်ချားလာဆိုရတဲ့လူတွေကျွန်တော်ငယ်ငယ်တုန်းကဆိုရင်မှတ်မိသေးတယ်အဲ့ဒီလိုခေါင်းပေါင်းအဖြူကြီးတွေအင်ကြီးအဖြူဒီလိုခေါင်းကျက်အဖြူကြီးတွေနဲ့ကျွန်တော်တို့ရန်ကုန်မှာအရင်ငယ်ငယ်တုန်းကဆိုရင်ဟိုဒီလိုအိမ်သားတွေပါလေရဟွာမဟုတ်ဘူးဒီလိုရင်းနှုံးအိမ်သားတွေမဟုတ်ဘူးများတော့ဇလားတွေနဲ့အဲ့ဒီဇလားကြီးကိုလေကျွန်တော်ဒီကြည့်နေလို့ဆိုရအောက်ကလက်ကြီးဝင်လာတယ်အဲ့ဒီသောသောကပိတ်ဖြူနေတဲ့အကုံပေါ့အဲ့လူကြီးကအဲ့ဇလားကြီးဆွဲပြီးတောင်းရတယ်အဲ့ဒီလိုလူကအခုချိန်မှာကျွန်တော်တို့ရဲ့boss တွေဖြစ်နေပြီ။နေစားမှာလည်းကျွန်တော်တို့ boss တွေဖြစ်နေပြီ။အဲတော့ကျွန်တော်တို့ရဲ့အင်ဒီဂျင်းနိုင်ငံအရင်တော့နောက်မှာတော်လိကြကြတော့ကတ်တွန်းတွေမှာဘာကြီးလဲဆိုဒုတိယအကွက်ကြတော့သူကဘေးရောက်ဘေးရောက်လာသူကပထမငါသူများထက်ตายရမယ်တော်လိကြကြတော့မตายရင်နေတဲ့ရေမောင်တန်းနိုင်ရမယ်တော်လိကြကြကိုသောသောကနှာခေါင်းပြားပြားနှာခေါင်းချွန်ချွန်ကကြော်တက်သွားတာဗမာလုတ်တဲ့နှာခေါင်းလုံးကဆက်ပြေးနေပြောတယ်အေးတဲ့ကျော်တဲ့တပစီတဲ့တိတ်မကွာပြရဦးလေတော်လိကကွာသွားတော့ဗျာကတ်တွန်းဟိုစာမျက်နှာအပြင်ကိုရောက်သွားရရောက်သွားတော့ကွာရင်ကွာပါသေးတယ်ပိတ်ဆုံးမဖြစ်ရင်ပြီးရောနောက်ဆုံးအပွဲကြတော့မှအဲ့ဒီစာဖတ်တဲ့ကတ်တွန်းဆိုစာမျက်နှာပေါ်ရေးရတော့စာဖတ်တဲ့လူပဲကိုပိတ်တဲ့ကိုခါထောက်ပြီးဒီလိုကြည့်ကိုထမင်းကိုစားလာတယ်ပိတ်ဆုံးကြတော့ဘာဖြစ်လဲပိတ်ဆုံးကြရင်ဖြစ်တယ်ပိတ်ဆုံးကြရင်အလိုလိုနေင်းနဲ့ဒီ endangered species တွေလိုပဲမျိုးတုံးပြီးသွားတယ်သူကသူ့ရဲ့လူမျိုးတစ်မျိုးဟာနောက်ဆုံးရောက်သွားပြီဆိုရင် survive ဖြစ်တဲ့တခြားလူမျိုးတွေကသူ့အပေါ်ကိုလွှမ်းမိုးသွားပြီအဲ့ဒီလူမျိုးကပျောက်ကွယ်သွားတယ်အဲ့ဒီလူပဲတတဝမျိုးစိတ်ပေါင်းများစွာလဲနေစဉ်နဲ့အမျှပျောက်ကွယ်နေတယ်အဲ့ဒီလိုလူမျိုးတွေလည်းကမ္ဘာတမိုင်းမှာအစဉ်အစဉ်ကျွန်တော်တို့အရင်တုန်းကရှိခဲ့ဘူးတဲ့လူမျိုးတွေမရှိတော့တာလည်းအများကြီးပဲအဲ့တော့ဗမာလူမျိုးဆိုပါလဲပျောက်ကွယ်သွားမှာပဲနော်ဘာလို့ပျောက်ကွယ်သွားမှာဆိုအဲ့လိုအချက်တွေပါလို့အဲ့တော့အခု UAE နိုင်ငံကြီးတော့လဲကောင်းလိုက်တာနော်ကြာကျင်းညို့ဆိုရင်မပြောပါနဲ့တော့ဘူးမပြောဟိုဟွာကြီးကဒီလိုဟွာကြီးကဘလို့ဟွာကြီးကဘယ်နဲ့ထက်တောင်းမြင်တာဟွာကြီးကဘလို့လဲတာ
ဟိုကြီးကအောက်ကရေထဲကဘလူသွားလာဆရာကျုံကမပြောပါနဲ့ဘူးမပြောပါနဲ့တော့ဆရာကျုံတို့မှလေရင်ကစို့နေပြီဘာလို့တော့ तू မခံစားနိုင်တော့အဲ့တော့မပြောပါနဲ့တော့နော် तू အဲ့တော့ဘာလို့လဲဆိုတော့ကောင်းအောင်လုပ်သူတို့လည်းအရင်တော့ဆင်းရဲခဲ့တာပဲအခုသူတို့ဟာကျွန်တော်အဲ့မှာမြင်လာကျွန်တော်လည်းဒီရောက်မှတရားပါရင်နံတစ်ခုလဲကြောင့်မဟုတ်ဘူးကြရင်နံကနှောင်းနှစ်90ဆိုပုံသွားမှာနှစ်90နှစ်100ဆိုပုံသွားမှာသူတို့ကအခုလုံနေတဲ့ဟာရင်နံကုံသွားလေဒီအလူတွေကိုတည်ပါတယ်ရင်နံကုံသွားလေသူတို့ဆက်လက်ပြီးတည်ရှိတော့မယ်ဆိုရဲအနေထောက်မြင်ရတယ်ကျွန်တော်တို့လည်းရင်နံသူတို့လောက်မထွက်ဘူးအခုတော်တော်ထွက်တယ်ဂက်စ်တွေလည်းတော်တော်ထွက်တယ်ဒီလိုအဆောက်အဦတွေကဖြစ်မသွားပဲဘယ်ရောက်သွားမှမသိတာအဲ့လားဒီမှာကစက်ရုံတွေဖြစ်သွားတယ်အလူမီနီယံစက်ရုံတွေဖြစ်သွားတယ်ကိုတန့်ရှင်းပြတယ်ဒီမှာစက်ရုံတွေနည်းပညာတွေဒီ hotel management နဲ့ပတ်သက်လို့ဒီမှာအလုပ်လုပ်နေတဲ့ပုံမှန်လေးအများကြီးပဲတက်ကောင်းတာပဲဘုန်းလို့ဆိုသူတို့ hotel တွေပါလေကကျွန်တော်တို့ဝန်ဆောင်မှုပေးတယ်လို့အသိပညာလို့ပေါ့ဆိုအဲ့ဒါကလွယ်လွယ်ကူကူမဟုတ်ဘူးကျွန်တော်ဝန်ဆောင်မှုပေးခိုင်းမှလားကျွန်တော်ဇွန်ဘယ်ဘက်ကချရမလဲရိုးရိုးစပွဲထိုးတာကကောင်းကောင်းမထိုးတတ်ဘူးနော်ဟိုဧည့်သည်ကိုနောက်ထပ်10သားလောက်တော့ပြန်ယူရမယ်အနေထားမျိုးကျွန်တော်တို့ဒီဟာတွေ management တွေအကုန်လုံးဒီဟာတွေအကုန်ကွတ်တီးဖြစ်နေကွာတော်တော်တော်ဖို့လိုတယ်အဲ့ဒါတွေကိုသူတို့ရရှိနေပြီရင်းနှံတစ်ခုတည်းနဲ့သူတို့ပြောနေရမဟုတ်ဘူးအဲ့တော့ကျွန်တော်တို့မှလိလာကြတယ်အခုအများကြီးတွားတွေ့ရတယ်အဲ့တော့သူတို့ဓာတ်ပုံကြီးတွေ့တယ်အုတ်ချုပ်တဲ့လူတိတ်ကြည်နေကြတာပဲတဲ့ကျွန်တော်လဲတိုင်းသူဒီသားတက်ရောက်ဆိုကြည်ညိုခြင်းစရာကောင်းတာပဲဘောက်လို့ဆိုသူတော်တော်တူးတက်အောင်လုပ်နေတာပဲသူအမျိုးသားကိုသူတော်တော်သူ့လူမျိုးကိုသူတော်တော်တူးတက်အောင်လုပ်တာကျွန်တော်တို့စီရလူနေတော့နာမည်နည်းနည်းစင်တယ်ဒီမှာပါလဲရှိတ်ရှိတ်ခေါ်တယ်တဲ့ဩစော်ဝါးကြီးပေါ့ကျွန်တော်တို့စီရရွှေကလေးခေါ်တယ်ကျွန်တော်ဟိုတော့ကတ်တုန်လေးတစ်ခုရေးဘူးပါလေကြာပါပြီ1985-86လောက်ကထင်ပါရဲ့အဲ့ဒီဘာခွန်အားရှိမှဘာခွန်အားရှိမည်ဆိုခဏခဏကြားရတယ်ကြားတော့ကျွန်တော်ကအဖေလုပ်တဲ့လူပေါ့ဗျာမိဘပေါ့မိဘလုပ်တဲ့လူကအတဲကြီးတဲထဲမှာကျွန်တော်ဆွဲထားတယ်ဟိုဘက်မှာမိန်းမရဲ့မိန်းမထမင်းရှာပိန်းညောင်လို့တာသမီလေးရလဲနှစ်ယောက်သုံးယောက်ဆော့နေတာအဲ့ကတော့လေကျွန်တော်ခုမှခေါင်းနဲ့သူကပါလို့ဆော့အဲ့ဒီကျွန်တော်တို့ကြားဘူးနေတဲ့စကားတစ်ခုယူရတယ်။ငါခွန်အားရှိမှအိမ်ခွန်အားရှိမှ။ငါခွန်အားရှိမှအိမ်ခွန်အားရှိမှ။ပြီးတော့ချက်ပေါက်တွေစားလိုက်။ငါခွန်အားရှိမှအိမ်ခွန်အားရှိမှ။ဓာတ်ပေါက်တွေစားလိုက်။ဟိုမှာအယိုးလေးတွေလွတ်ပြလိုက်ရင်အဲ့ဒီကိုသားသမီးလေးတွေကောက်မိန်းမလုပ်တဲ့လူကထမင်းလေးတောက်ပြီးကြည့်။ငါခွန်အားရှိမှအိမ်ခွန်အားရှိမှ။ဟာတခါငါပြောသေးတယ်စား။အဲ့ဒါနဲ့မိမအာနဲ့ဒီကနေ့ကြည့်ပြီးတော့မိမလည်းထမကြီးတောက်ကလေးတွေလည်းပိန်းညောင်းလို့အယိုးကောက်ခဲ့နဲ့အဲ့ဒါစားတော့လေအယိုးလေးတွေထမကြီးလေးတွေဟိုကသူတယောက်တည်းကြိတ်ညာလေကြိတ်နေပြီးတော့မှတော်အဲ့နဲ့ဟိုမိမတော်လေးကြာတော့မသိသေးတော်တော်ခွန်အားရှိပြီလားလို့ပြီးတော့ဟောကအင်းကြီးချုပ်ပြီး yeast တဲ့ထုတ်ပြကျွတ်သားကလောက်လောက်လောက်စလုံးလုံးနှလုံးပဲထွက်လာပိုက်ကြီးကတော့လောက်ကြီးအဲ့ဒါခွန်အားရှိရဲ့ခေါ်လာတော့မသိသေးသေးလားကောအေးတဲ့ငါတော်တော်ခွန်အားရှိပြီဒီလိုလုပ်ပြဒီဘက်မှာလောက်စလုံးတစ်လုံးနှစ်တစ်လုံးသာလောက်အားပဲရှိတယ်ဒါပေမဲ့ဘိုက်ကြီးကတော့ဘူးဩတော်တော်ခွန်အားရှိသွားတာဟုတ်လို့နော်အဲ့ဒါကခိုးတော့ရေးဘူးတာပါအဲ့ဒါရိုးရိုးသားသားရေးတာပါမိသားစုကိစ္စကျွန်တော်တို့က24ရင်းနေစုပြန်มาပါ live show လေးလည်းရှိပါတယ်နော်အဲ့ဒါကြောင့်ပါအဲ့တော့အခုကျွန်တော်တို့စီမှာတစ်ပင်ကဒေနီယာဆိုင်ဆိုင်ပေါက်တွေကမှာပြရမမာပြီမှာတော်တော်ကိုတစ်ပင်ဆိုင်လို့မရတဲ့နေရာဆိုမရှိတလောက်ပဲရှိုင်းဥောင်းတင်ပြောတာဟိုတော့လွန်ခဲ့တဲ့နှစ်20 30တဲ့ကြာဘူးတာဆိုဥနုခေတ္တရအစ္စရိယပညာရှင်တွေကိုခေါ်ပြီးတော့
အစ်သေးသွားလဲတူတူလဲကဏ္ဍရောက်တက်ပြန်ဆိုင်တဲ့လူကြီးပဲဒီအစ်သေးရဲ့ပညာရှင်ကဗမာပြည်နေရာအနှံ့မှာဘလို့အပင်နေဆိုင်ရရမလဲဆိုတော့အစ်သေးရဲ့ပညာရှင်ကငှားလားနှစ်လလားသုံးလလားငှားလားအဲ့ဒါသူတို့တပတ်လောက်ကြတော့ပြန်သွားတယ်လေဆက်ဆံပြမလို့တော့ဘူးပဲဘယ်နေရာဆိုင်တိုက်ပေါက်ပဲအဓိကဆိုင်ဖို့ပဲဒီမှာကြတော့တော်တော်ခက်ခဲရင်ဆိုင်နေရတာအဲ့ဒါကိုသူတို့ဖြစ်အောင်လုပ်လိုက်တချို့နေရာလေးဒီမှာဆိုတော်တော်လေးဖြစ်လာတယ်ကျွန်တော်ထင်တယ်သူတို့ကြောင်းသွားမှာပါသူတို့ကြိုးစားနေတော့သွားတွေ့ရတယ်ကျွန်တော်တို့ချိန်မှာတော့ခင်ဗျာဒီလိုပဲကျောင်းစီကြခုတ်ထားတော့တင်းကုတ်တူလေးတွေ့ရမှာဒီဘက်ကကြတော့အပင်ပေါက်ကလေးတွေရတာပေါ့ကျွန်တော်တို့စီကြတင်းကုတ်တူဒါပေမဲ့ပူတာရောအစ်စ်တော်မရှိတာရောတဘောကအတူတူပြန်ဖြစ်သွားနော်အဲ့တော့တခါမနေ့ကကိုတန်းတို့နဲ့ဟိုအဘူဓာပြည့်ပဲသွားတော့လေမိုင်60ထက်ဗာလဲနှီးမမောင်းရတယ်အချိန်နေတော့ဟိုဘက်ကတိသွားပြီထင်တယ်ဆရာကြီးဆရာကြီးဂျာရီကရှိတယ်နော်ကျွန်တော်တို့ကညာဘူဘရလာဘူဘရလာမကြည့်ရကျွန်တော်တို့ကတော့အဲ့လိုပယောဂတွေအဲ့တော့နိုင်ရောက်တယ်ဒီတော့ကျွန်တော်တို့ဘူးတူလိုက်တယ်ကျွန်တော်တို့ဆိုပါလေဘာလဲဘူဘရလာကဒီကပြတ်တော့ဒီကကြာကြောင်းလာဘူးမင်းဆောက်ပါဆိုဘူးမပေါင်းလာကျွန်တော်ကဒီကနေ့တိကကျွန်တော်မြင်နေတာကျွန်တော်ငောင်းနေတာပါဘာလို့ဒီဘောက်ဝါလဲဒီပေါ့ကျွန်တော်အဲ့လိုစဉ်းကြည့်တာဒါပေမဲ့ကျွန်တော်တို့ကဒီမှာတော့ရှိန်ရတဲ့အတွက်ဘယ်လိုအခြေအနေဖြစ်သွားလဲပြည့်နေတော့အဲ့ဒီငငယ်ကဆန်းလာတဲ့တော့အခုဒီမှာဘာလဲဆိုတော့ကားနံပါတ်ကိုဘယ်လိုချိန်မှပြီးရောက်ဒီမှာတော့ဒီကတော့ဒီကဝမ်းတုံးနေတဲ့ပုံတော့ကိုကမင်းတော်တော့ဒီကတွန်းနေရလို့ရှိတယ်။အဲ့ဒါကိုတွန်းတော့ဟုတ်အရှိရတော့ပါစိတ်ဟောက်တယ်။ဖြစ်ကုန်တော့လေဖြစ်ပြီးတော့လေပြိမ့်မမီ။ရှင်းစုတဲ့တယောက်ပြောတော့ပါလေ။ဂျပန်ကလင်းဖြစ်သွားတယ်။အဲ့ဒီနေရာကျွန်တော်တညာလုံးမအိပ်ပါဘူး။ထိုင်ကြည့်ရင်သိပြီးတော့တော်ရပဲ။တလောက် Vista Scale 7.9 8.9 အဲ့ဒီလောက်လှုပ်နေတဲ့အချိန်မှာကိုဂျပန်တွေဟာ readiness preparedness တုံးမှသူတို့တည်ကြပြင်ဆင်ထားတယ်ကြိုတိလို့မဟုတ်ဘူးနော်သူတို့ကငလျင်စော်လှုပ်တတ်တဲ့အရာငလျင်လှုပ်ရင်ဘယ်လိုများမလဲအားလုံးကပြန်ရခတ်ပြီးပြေးနေတာတွေတယောက်မှမတွေ့ဘူးအင်မတန်ကိုအစောက်ကြီးကလည်းစူးစူးဝါပြူကြသွားတယ်ဆိုမှရှိဘူး။သူတို့ရဲ့အင်ဂျင်နီယာပညာရောနောက်သူတို့လူသားတွေလူမျိုးတွေမတုံ့လှုပ်ဖဲနဲ့ဒါဘာလို့မတုံ့လှုပ်လဲဆိုတော့ရှင်းပြောလားအတိတရားကြောင့်မတုံ့လှုပ်တာကျွန်တော်တို့တဲ့သတ္တိပူရှိလို့မတုံ့လှုပ်တာမဟုတ်ဘူး။ဒီဟာကြီးကအလကဟိုလူပစိုးအမေကြီးခြုံပြီးတရေ6ချောင်းဆောင်းတာပါကွာမကြောက်ပါနဲ့ဆိုရင်အတိတရားတကယ်ရှိနေကြောက်ဘူး။မဟုတ်ဘူးဗာမန့်ကိုမသိလှုပ်လှုပ်လှုပ်လို့လေဆိုကြောက်တယ်နော်မသိရင်ဘူကြောက်တယ်သိရင်မကြောက်ဘူးတူတူပါအဲ့ဒီလိုဒီ disaster နဲ့ပတ်သက်တဲ့အတိတရားကိုသူတို့ရင်ထဲမှာရှိတယ်ကျွန်တော်ဆိုအတိတရားရှိနေတဲ့အတွက်သူတို့ကမတုံ့လောက်ဘူးအတိတရားရှိနေတဲ့အတွက်အဆောက်အဦကြိုဆောက်တာလေငလင်းနဲ့ကောင်အတိတရားရှိနေမယ်ကျွန်တော်တို့မမျော်လင့်နိုင်တဲ့အရာဆိုရှိတယ်အဲ့ဒါတွေကိုသူတို့ခါစီခံတယ်ကျွန်တော်သိတဲ့ဘောကြတာပဲကျွန်တော်တို့နိုင်ခဲ့ဖြစ်တော့သူတို့လောက်မဆိုးပါဘူးဒါပေမဲ့အဲ့ဒီမှာအခုငလျင်ဖြစ်တော့တယ်ဆိုင်နေရကိုးဆိုင်ရဒီခင်ဗျားတို့ဟိုတက်ဆန်ထည့်ပြီးတော့ဝယ်ရတဲ့အေးစက်တွေပါလဲအလကားယူလို့ရတယ်တိုးဆိုင်တော်တော်များများလဲကုလို့တော့အလကားယူဖို့ဝေပေးတယ်ကျွန်တော်တို့နာခဲ့ဖြစ်တော့ကျွန်တော်အဲ့ဒီနေ့မနေ့ကျွန်တော်မှတ်မိတယ်တချို့လူတွေတောင်အဲ့ဒီမှာရှိမှာပါဘယ်ဗျာအဲ့လိုလို့ဖြစ်လိုက်တာနဲ့စံနေတွတ်တည်အမျက်တင်ရောက်တာလေအဲ့ဒီတည့်ရထင်းလက်ကိုတထည့်ဖြစ်သွားတာပဲသူတို့ကျွန်တော်အဲ့ဒါသူတို့ကျွန်တော်တို့နဲ့သူတို့အတူတူကိုသူတို့ဘာလို့ဒီလိုတထည့်ဖြစ်ချင်လဲကိုကသူတို့ကကျတော့ဘာလို့တထည့်မဖြစ်ချင်လဲသူတို့လူသားစိတ်ဘယ်လောက်ရှိလဲအဲ့ဒီအခါမှာကျွန်တော်တို့ပြောနေတဲ့ဗုဒ္ဓဘာသာအဲဟောတဲ့တရားတွေဘယ်ရောက်ကုန်လဲအဲ့ဒါမျိုးကျွန်တော်တို့တွေ့ရတယ်အဲ့တော့ဂျပန်ကျွန်တော်
တအားချီကျူးပါလေကျွန်တော်ကရှိမှချီကျူးမှာဒုပမာကိုဘာလို့မဖြစ်နိုင်ရမှာလဲအဲ့ဒါတော်သွားတွေ့အဲ့တော့ကျွန်တော်တို့ကအဲ့ဒီနာကိတောင်အားဆိုရင်အဲ့ဒီနာကိကအဲ့ဒီနေအဲ့ဒီရက်ကအဲ့ဒီလောက်မိုင်နှုံးနဲ့ကျွန်တော်တို့နိုင်ငံဘက်ကိုမဝင်မဲနဲ့သူများကျွန်တော်အိန္ဒိယနိုင်ငံဘက်ကိုကြွေဝင်သွားရင်အယောက်3000ထက်ပိုမသိဘူးတဲ့ကျွန်တော်အဲ့ disaster management ပတ်သက်လို့ပညာရှင်တွေနဲ့တော်တော်များများတွေ့တယ်ကွာကျွန်တော်တို့စီမှာအဲ့ဒီမုံတိုင်းဟာတသိန်းခွဲတည်တယ်လူပေါင်းတသိန်းခွဲအဲ့လူပေါင်းတသိန်းခွဲဆိုတော့ဗမာတွေဗမာတွေကိုတသိန်းခွဲလို့မပြောနဲ့တယောက်ကကိုယ်သားသမီးကိုယ်အဖေကိုယ်ညီကိုမောင်နှမကိုယ်ဆွေမျိုးရင်းချပြင်ဘယ်လောက်လဲကျွန်တော်ကတယောက်တိုင်းတယောက်တိုင်းကိုတံမိုးထားတယ်အဲ့ဒီလူတသိန်းဆိုတာရငွေလိုမတွေ့ဘူးအဲ့ဒါလူတယောက်ကိုတသိန်းအချိန်ကြီးမြောက်ထားတယ်လို့တွေ့တယ်အဲ့တော့ဗမာဘောင်းအစာများစွာပြေးသွားတယ်အဲ့ဒီအချိန်မှာကဲ့ရဲ့အိမ်ညီချင်းနိုင်ငံဝင်လိုက်ရင်3000ပဲတည်မယ်ဟောကူတလုံးကတခါအရင်လားကျွန်တော်တို့ထဲမုံတိုင်းနဲ့ပြင်းတဲ့မုံတိုင်းဩစတြေးလျမှာဝင်သွားတယ်တယောက်ပဲတည်တယ်ကျွန်တော်တို့အသိပညာဒီတိုင်းခံနေရပြီကျွန်တော်တို့နိုင်ငံအသိပညာတော်တော်ကိုကျသွားပြီကျွန်တော်တို့ဟာသူများနိုင်ငံကလူတွေမတည်နိုင်တော့ယောဂနဲ့ကျွန်တော်တို့တည်နေကြတယ်ကျွန်တော်တို့ဟာသူများနိုင်ငံကလူတွေမတည်တော့မုံတိုင်းနဲ့ကျွန်တော်တို့တည်နေကြတယ်ကျွန်တော်တို့ဟာဂျပန်ငလျင်လူများလှုပ်ကြည့်လိုက်ပါလားကျွန်တော်တို့ဗမာပြည်လေအခုကန္နာယာလေးလိုပဲအမှုံလေးတွေဖြစ်သွားတော့တယ်ကျွန်တော်တို့အဲ့ဒီလိုလေဆင်းတဲ့နာဘောင်းဆိုကျွန်တော်တို့အတီတရားကြောင့်နော်အဲ့ဒါကြောင့်ကျွန်တော်ကဘာလို့ကျွန်တော်ကပြောမှလဲဆိုရေကြည်ရမျက်နှူရာဆိုကျွန်တော်တို့ဟာရေကြည်ရမျက်နှူရာဆိုတာတချင်းလေးတောင်ရှိရဲ့တချင်းကမစုတတ်လို့နော်တချင်းကကဘာမကြည့်တော့မစုတတ်ဘူးတော်တော်ပါရမီပါအဲ့တော့ဇနီးယထွန်းညော့ကျွန်တော်တကယ်မဆိုရပါဘူးပြောရမှမနေတော်ရမှနေရမယ်လို့ဆိုရိုးစကားတွေရှိကြတယ်အဲ့စကားကိုကျွန်တော်တကယ်ကိုကျွန်တော်အဲ့ဒါမှတ်မှတ်ရရဆရာချစ်ဦးညိုနဲ့ကျွန်တော်နဲ့မောင်တာချုံနဲ့လက်ပန်းမဲ့ဟောပြောပဲသွားတော့ကျွန်တော်ကအဲ့ဒီတော့ knowledge driven society ကိုစပြောမယ်ဆရာဆိုကျွန်တော်စပြောနေကျွန်တော်ကဒီနောက်ပိုင်းကို knowledge driven society ပြောင်းရမယ်လို့ကျွန်တော်လုံးဝယူဆတယ်လုံးဝယုံကြည်တယ်အဲ့ဒါဖတ်ကောင်းတဲ့စာအနေနဲ့ကျွန်တော်ဖတ်နေတာကိုမဟုတ်ဘူးလုံးဝယုံကြည်လို့အဲ့ဒါကြောင့်အဲ့ဒါကိုပြောမယ်ဆိုပြောပြီးဆရာချုပ်ဦးညိုကိုကျွန်တော်အဲ့ဒီနေမိုးလေးနဲ့ဖွဲ့ဖွဲ့ကြအောင်ဆရာချုပ်ညိုကိုအိမ်မော်လက်အိမ်ထိလိုက်ပို့တယ်လိုက်ပို့ပြီးကျွန်တော်ပြန်လာတော့အဲ့ဒီလမ်းဘေးကတော့ပြင်နေတဲ့ကလားနှစ်ယောက်ဆရာချုပ်ဦးညိုအိမ်သားမှရှိတယ်ကလားတယောက်ကပြောနေတာတော်တော်ကိုမဲတူပါလေဘလူကိုတော်တော်ကိုကလားအစ်စ်တွေပါသူကပြောနေသေးလားအေးပေါ့ကွာတဲ့သူကပြောရမှမနေရတော်ရမှနေရမှပေါ့ကွာဟာကလားတယ်မဲသူတို့ကလည်းဒီဗမာပြည်ပြောစားဖို့မရဘူးပေါ့ကျွန်တော်ကြည့်နေသေးလားအော်အဲ့ကြမှာကျွန်တော်အဲ့ဒီနေရာစားပြီးစတူရီရကျွန်တော်တို့ဟာပြောရမှမနေရဘူးတော်ရမှနေရကျွန်တော်တို့အရင်တော့ကြတော့ကျွန်တော်တို့မြို့အဲ့ဒီတုန်းကတချင်ကတုံးမှာပျော်ပေမဲ့မြို့မှာပညာရှိတယ်မြို့မှာစီးပွားဥစ္စာရှိတယ်မြို့မှာအလုပ်ကံရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့မြို့ကိုရှူရတယ်အခုကျတော့ကျွန်တော်တို့ကဘယ်လိုထပ်ရှူရတော့ကျွန်တော်တို့မြို့ဝကတော့လို့ဖြစ်သွားပြီပညာလည်းမရှိတော့ကျမ်းမာရည်လည်းမရှိတော့အလုပ်ကံလည်းမရှိတော့အဲ့တော့နိုင်ငံရှူရတယ်အဲ့တော့ပျော်ရမှမနေတော်ရမှနေရဘယ်လိုနော်သူယူတကယ်ရှိခဲ့တောင်ပေါ့ကြောင့်မြို့ကြီးကိုပင်ရောက်ခဲ့ပြီပေါ့မဟုတ်တော့ဘူးနိုင်ငံကြီးကိုပင်ရောက်ခဲ့ပြီပေါ့လည်းဖြစ်သွားပြီအဲ့တော့ကျွန်တော်ကဘာပြန်တွေးဆိုအဲ့လိုက move ရေးကြည်ရမျက်နှာကိုလုံနေရင်ကျွန်တော်တို့ရဲ့ရင်ကရေးကြည်ပြာမကောင်းလို့လားမျက်နှာပြာမကောင်းလို့လားကျွန်တော်သိချစဉ်းစားတယ်ကျွန်တော်တို့ရှိရဲ့ resources ကျွန်တော်တို့ဗမာလူမျိုးရဲ့ရင်ကျေးမှုဗမာလူမျိုးရဲ့တမိုင်းဗမာလူမျိုးရဲ့အုံနောက်အရာကျွန်တော်မြင်တဲ့အမြင်ကကျွန်တော်တို့ရေဒီအခုဟုတ်တယ်နောက်နေတယ်မကြည့်ဘူးဒါပေမဲ့ကျွန်တော်တို့ဟာကိုယ်ရေဟာရေတဲ့ဒါဟာအကြောင်းကြောင်းသောအကြောင်းကြောင်းကဒါမှမဟုတ်ဗျာကျွဲလူလို့တော့လကောင်း
บาลุโดละกองนวายีชูลุโดละกองวีสวาไอ้ลูกนอกจัดเดลีตอกขันนี่ไม่ยอมเองครับเนี่ยลูกนวารีบาดิติโลโหอะโหวัดตัวบาลุลุเลยบะละตั้วบาละไอ้จ้วยตัวเอายีใส่ได้ยีนอกกว่าละอะล่ะบ่ชินโนดูหาไอ้ยีกูยีกูบักกะยีไม่ชื่อเว้ยเนี่ยไม่ชี้ชี้อย่างจีอย่างลุถัดในเนี่ยเราพวกปีอ่ะล่ะကျွန်တော်တို့ကကျွန်တော်တို့ရည်ပေါ်တယ်ကျွန်တော်မကြည့်တဲ့အကြောင်းတရားကိုရှိတယ်ကျွန်တော်တို့ရည်ကြည့်အောင်ကြိုးစားရမယ်မြက်ကျွန်တော်တို့မှာမြက်နုနိုင်သောမြေဩဇာရှိတယ်မြက်နုနိုင်သောတရားဇာတာရှိတယ်ဒီမြက်မနုတာကဘယ်သူမှတည်နေသွားလို့လဲအဲ့တော့ကျွန်တော်တို့ရည်ကြည့်အောင်မြက်နုအောင်ကျွန်တော်တို့ကြိုးစားရင်ကျွန်တော်တို့ပျော်တဲ့နေရာဒီကျွန်တော်တို့ပျော်တော့ကျွန်တော်တို့ဗမာနိုင်ငံဒီကျွန်တော်တို့တော်သောနိုင်ငံဖြစ်ပြီကျွန်တော်တို့ဟာပျော်ရမှာနေရာနဲ့တော်ရမှာနေရာတထပ်ထည့်ဖြစ်သွားတယ်အခုတော့မဟုတ်ဘူးပေါ့ဗျာဒါပြန်ကျွန်တော်တို့ကြိုးစားကြရတော့မှာဘာလို့လဲဆိုတော့အခုဒီမှာရှိတော်သူတွေခင်ဗျားတို့အဲ့ဒီ UAE လာတာကျွန်တော်မြက်တဲ့အမျက်ရှိရဘာလို့ကျွန်တော်မနေ့ကမနေ့ကမှစလာရောက်တာဗတ်သေးချာဒါပေမဲ့ကျွန်တော်တော်တော်လေးကိုမနေ့ကတည့်ရတဲ့ကိုရင်ထဲမှာဟိုတိလိုက်တယ်ဘုန်းတော်ဒီမှာခင်ဗျားတို့တိတယ်ဗမာပြည်ထက်တောင်တို့ခက်ခက်ခဲခဲလုံယူထားတာအဲ့ဒါဒါပေမဲ့တို့ဘာတွေတူးတက်လာလဲတို့ဘာအသိဉာဏ်နေကြောင်တို့တူးတက်လာလဲဆိုတာတို့ရဲ့အချုပ်တူတို့ရဲ့စနစ်နဲ့ဘာပဲဖြစ်ဖြစ်တော်တော်တော်တယ်အဲ့ဒါကိုကျွန်တော်တို့ကြည့်ရင်ကျွန်တော်တို့နိုင်ငံမှာဒီလိုလုံးရင်ဒီထက်တောင်ရမယ်ဆိုကျွန်တော်တို့ဒီမှာအတွေ့အကြုံများလို့ပြောမှန်းဆလို့ရမှာပါအဲ့ဒါကြောင့်ကျွန်တော်တို့ကပျော်ရမှာမနေတော်ရမှာနေပြီမှာကျွန်တော်တို့ကပျော်မှာမနေရအောင်ဘလောက်ဒီမနေရလို့တချို့လူများဒီဘမားပြီတတလုံးပြန်မရောက်တော့ပဲတည်သွားပြီဆရာဦးတင်မိုးကြီးကြီးတော့လည်းကျွန်တော်အမေရိကန်မှာအတူတူတော်တော်ကြာကြာတွေ့ခဲ့တယ်ဆရာပြန်လာခြင်းလိုက်တာဒါပေမဲ့ဆရာပြန်လာရင်ပြန်လာခွင့်ရမရတော့ဆရာပြောတဲ့စကားကြီးတော့စိတ်မကောင်းဖြစ်မှသူလို့မပြောတော့ပါဘူး။ဘာလို့လဲဆိုတော့တကယ်ကိုအသက်ကြီးတဲ့ဗမာချစ်တော်ဗမာသားအညာသားကြီးပစိုးကြီးကိုရင်ကောင်းစီပြီးဟာဗတ်တက္ကသိုလ်ပတ်ဝန်းကျင်မှာလက်ဖိတ်တိုင်မှာထိုင်ပြော့မျက်ရည်တွေဝဲပြော့ဒီဟာဗတ်တက္ကသိုလ်ဟာတို့ရန်ကုန်တက္ကသိုလ်ပဲဒီအကြောင်းသားလေးတည်းဗမာအကြောင်းသားလေးတွေလိုပဲတဲ့သူတို့လေးတွေကြည့်နေတာငါဥချစ်ဆိုင်မှာလက်ဖိတ်နိုင်ထိုင်တယ်လို့ပဲအော်ဖီဂျီယာဟုတ်တာပေါ့တခုပဲရှိရယ်ဗမာအကြောင်းသားလေးတွေကအခုဥချစ်ဆိုင်မှာလည်းမထိုင်နိုင်တော့ဘူးတင်းရင်တို့ရေဝေးတို့ဘာလို့ရောက်တော်တော်ဝေးတယ်တော်တော်ပူဝေးတယ်တာဒုကံပဲကွန်ပျူတာတက်ကတော်ကလေးတွေဆိုတာဒုကံဆိုကျွန်တော်တို့ငငယ်ကဝါစုပန်းကူးထွက်တာဟာတို့ပိတ်ကလေးထွက်တာလို့ဆိုဟိုးတော်ကြီးမြန်မထွက်တာအဲ့ဒါတာရုကံထွက်ရတယ်ကျွန်တော်တက်ကတော်ကအခုသူတို့မှနေ့စဉ်တွားတယ်အေးမင်းတို့ကွန်ပျူတာတက်ကတော်ဒုဖြစ်သွား9နှစ်ပါလို့မင်းတို့ဘယ်နှစ်လဲ3နှစ်ပဲဆရာလားဟာကွာ3နှစ်ကတော့နေလို့နော်မ4နှစ်ဖြစ်တယ်တင်တော့ဆရာစီးကြည့်ပါလားတဲ့ဆရာအဲ့ဒီလောက်ကို3နှစ်စီးရဘလောက်သက်ဘလောက်တော့ရောက်လဲအောင်ပြီလေဟုတ်သားပဲကျွန်တော်ကပညာရည်တာ၆ပုံနဲ့ဘတ်စကားပြတနေ့တနေ့ဒီလောက်အဝေးကျွန်တော်တို့ဘွားစုပန်းခူးရတဲ့ပိတ်ကလေးထွက်တဲ့နေရာကိုနေ့စဉ်အသွားပြန်ကားစီးပြီးသုံးနေ့စီးကြည့်ပါလားအလကားနေကိုဘတ်စကားပေါ်မှာကိုနောက်ထပ်ပါရဂူခွဲရလောက်တယ် time hours human hours တိတ်အရေးကြီးတယ်ဗျလူနဲ့အဲ့ဒီဘတ်စကားပေါ်မှာကြာတဲ့အချိန်ဘတ်စကားပေါ်မှာခင်ဗျားတို့ဘတ်စကားလေးလို့မဟုတ်ဘူးနော်ဟိုမှာဟိုကဒီရဘာစကားလဲကျွန်တော်တို့ကဗမာပြည်ဘာစကားလဲခင်ဗျားအကုန်သိတယ်ဖရာတရားအပြည့်နဲ့လေဟောတော့အသက်ကလည်းအောင့်လာကျွန်တော်တို့အရေးရှိတဲ့ကောင်တော့အသက်ဘယ်လိုရှူရမှမသိဘူးခါလေဒီလိုရှူပြန်မရဘူးတော်တော်ဆိုးပါတယ်အဲ့တော့အဲ့ဒီလူဟာငရဲခံတယ်လို့ပဲအဲ့ဒီနာယီထွက်လာရင်တော်တော်ဆိုးတယ်အဲ့ဒီလူစီကလှုပ်အားတွေအကြံဉာဏ်တွေဘယ်လုံးမှမရနိုင်ဘူးအဲ့ဒါကိုကျွန်တော်တို့က human အရေးထွက်နဲ့အဲ့ဒီစောင်းတဲ့အာဝါနဲ့တွေ့ရင်နေတိုင်းလူပေါင်းများစွာဘတ်စကောက်မှာတည်ဆုံးသွားတယ်ဆိုရင်အတိတ်ပဲကျွန်တော်တို့ calculate လုပ်လို့ရပါတယ်အဲ့ဒါလည်းတော်တော်များတယ်နှစ်မျိုးစရာတိတ်ကောင်းတယ်ထားပါတော့ကလေးတွေကျွန်တော်တို့ဗမာကလေးတွေသွားသွားပြောတယ်ဆင်းရဲပြီးတော့တည်ချတယ်ဘာဖြစ်လို့လဲမိဘပတ်စံမရှိဘူးပတ်စံမရှိဘူး
ทีนั้นทีนี้เสียตะคุกุระตะคุกุเบะนะฮะเสียเลยตะบ่อปะจันทร์รู้ไอ้กะลีดิมีปะดิปะตำสิโลกะลีดิตีจ้ะจันทร์รู้ตะคุกุผิดปิสุยิงซี้ยู่มะต้วนไหนบุแท็กซี่ก็หลอกตัดไหนซี้กุก็ไม่ตัดไหนบุจันทร์รู้ปะสะเนเน่ชื่อเยหลูอะပက်ဆန်ဆေးရုံကလေးမွေးရင်တော့5သိန်း10သိန်းကုန်နေခက်လေရိုးရိုးမွေးရနော်ဘိုက်ကလေးခွင်မွေးရင်10သိန်း15သိန်းလောက်ကုန်တယ်အဲ့လူခင်မှာပက်ဆန်မရှိရင်လည်းရိုးရိုးပဲမွေးရိုးရိုးပဲမွေးလို့သူဒီခွဲမွေးတဲ့နေဆိုရင်သူနောက်ကျတဲ့အတွက်တည်တဲ့မတည်တဲ့မတည်ရတဲ့အများကြီးပဲကျွန်တော်တို့ချိန်မှာကျမ်းမာရေးချတဲ့အချိန်ကမကောင်းဘောက်လဲဆော့ဘောမရန်ကုန်မှာနာမည်ကြီးဆုံးတပ်ခွဲကန်း3-4ခုလောက်ရှိတယ်ခင်ဗျာတွားစစ်ကြည့်လိုက်လေအဖြေ3-4မျိုးထွက်တယ်3-4ခုဆို3-4မျိုးထွက်မှာပေါ့လေအဲ့လိုမျိုးအားကိုလို့မရအောင်နော်ကျွန်တော်တို့ပတ်ဆံရှိရဲ့လူကရဲ့ကလေးတွေကမသေးဘူးဘာလို့လဲဆိုတော့ကျွန်တော်ပတ်ဆံရှိလို့မိဘမှာပတ်ဆံရှိရင်ကလေးတွေဖြစ်သွားတယ်မိဘမှာပါဝါမရှိရင်ကလေးတွေသွားပါဝါရှိရင်ကြရတယ်ဟာတပြားမှမကုန်ပါဝါရှိရင်ကြာရခတ်လို့အဲ့ကြရင်ဈေးမြပေးပိုင်မလာတော့โอเคပဲเนาะအကုန် free အကုန် free အဲ့ဒါပါဝါရှိရင်လည်းကျွန်တော်တို့ကကလေးတွေမတည်နိုင်ဘူးနောက်ပြီးတော့အဓိကရေးစီရမိဘတွေမှာ wife no wife အတန်မရှိရင်ကလေးတွေတည်သွားတယ်အဲ့အသုံးချက်ရှိပါတယ်ကလေးတွေဟာပတ်ဆံရှိရင်ကလေးတွေတည်တယ်ပါဝါမရှိရင်ကလေးတွေတည်တယ်voice မရှိရင်မိဘစီမှာ voice မရှိရင်အတန်မရှိရင်ကလေးတွေတည်တယ်အဲအားကြောင့်ကျွန်တော်တို့ဒီနေ့စဉ်းစားကြည့်ချင်တာခင်ဗျားတို့ကတခါလေကဘာလောကကြီးကမတရားပါဘူးကွာမတရားပါဘူးအဲ့ဒါကိုကျွန်တော်တို့လက်ခံလိုက်ပါနော်ဘသူမတရားဘူးဘသူတရားတယ်အဲ့ဒါတွေကိုခေါင်းထဲမှာသိပ်ပြီးတော့ထည့်နေကျွန်တော်တို့အလုတ်လုတ်လို့မရတော့ပါဘူးတရားချင်းမတရားချင်းဖြစ်ဘာလို့လဲဆိုတော့ခင်ခင်ဗျားတို့ကျွန်တော်တို့ကပြောမယ်ဗျာကိုလူကြီးဗျာထွက်တမျခဲကပစံနေသူကြီးယူလို့တော့ကိုကြောက်စင်ရထွက်တယ်လေသူပဲယူလို့တော့အဲ့ဟာကြီးတွက်နေရင်အလုံးမဖြစ်တော့ဘာလို့လဲဆိုကဲအဲ့ဒီလူကန်ကြမ်းမာမျက်နှာလိုက်တယ်ပြောရင်ကဲဂျပန်ငလျင်ကြတော့ဘလူမျက်နှာလိုက်ပြီးလှုပ်လိုက်တယ်ဂျပန်လူကကိုဗမာပြည်ကြမလုပ်ဘူးကွာငါတို့ကြလာလုပ်တယ်ဆိုပြီးသူတို့စိတ်ဆိုးနေကြညာလာစိတ်မဆိုးတော့ဘူးဘာလို့လဲဆိုတော့တဘာဝလောကကြီးကြဆွဲချရာမရှိတော့အဲ့တော့သူတို့ကရင်ဆိုင်မှုပဲစဉ်းစားတယ်ကျွန်တော်ကအခုခင်ဗျားတို့ကျွန်တော်တို့စနစ်ကြောင်တို့ဘာကြောင့်လို့ဆိုအောင်ကျွန်တော်လေးအများကြီးလွှဲချခဲ့ဘူးပါလေနောက်ပိုင်းပြန်ပြီးတော့ကျွန်တော်တို့ရဲ့စနစ်ကြောင်တို့လကောင်မိဘကြောင်တို့လကောင်ရေကန်မြေကန်ကြောင်တို့လကောင်ကျွန်တော်တို့လွှဲချော်သွားလားကျွန်တော်တို့ဖြစ်တဲ့တောင်မဖြစ်တာလေရှိပါတယ်အဲ့ဒါဒီတကားတဲ့ရာနှုန်းအောက်မှာပဲရှိပါတယ်ခင်ဗျားတို့အကုန်လုံးရဲ့ပူပိုင်းအရေးချင်းပေါ်မှာ90ရာနှုန်းတည်ပါတယ်ဘာလို့ကျွန်တော်ဆိုလို့ပြောလဲခင်ဗျားအင်မတန်စင်ရဲ့အင်မတန်ပညာမတက်အင်မတန်ညံ့တဲ့မိဘကနေပြီးထွက်လာတဲ့ကလေးတွေအကုန်ညံ့မယ်လို့ခင်ဗျားတို့ပြောရဲလို့ရလားမပြောရဲဘူးအဲ့လိုမိဘမဲ့တော်လကောင်စင်ရဲ့တဲ့မိဘကောင်မိဘဇရိုက်ကျန်းတော်လကောင်ထွက်လာဇယိုက်ကျန်းတဲ့မိဘနေပြီးတော့အင်မတန်ကြီးညိုကြာကောင်းသောတန်ဃာတော်တွေလည်းထွက်လာတယ်။အဲ့ဒီအင်မတန်ပညာမတတ်သောမိဘနေပြီးတော့မွေးဖွားပြီးတော့အင်မတန်တော်သောဆရာဝန်ကြီးတွေဖြစ်လာတာလည်းတွေ့တယ်။နော်အင်မတန်ဆင်းရဲသောမိဘနေမွေးဖွားပြီးတော့ဘီလီယံနာဖြစ်နေတဲ့လူတွေလည်းကမ္ဘာမှာအများကြီးပဲ။ဒါကြောင့်ကျွန်တော်တို့အဲ့ဒီမှာအကျန်တဲ့အခြေအနေတွေစနစ်တွေတောင်းဝင်းခြင်းတွေကိုကျွန်တော်တို့မလုပ်တော့ဘဲနဲ့ကျွန်တော်တို့မိမိကိုယ်ကိုမိမိ focus ထားဖို့ကျွန်တော်ပြောချင်တာเนาะအဲ့တော့ကျွန်တော်တို့ရန်ကုန်မှာလည်းအဲ့လို inequality အများကြီးပါခင်ဗျားတို့ဒီမနေ့ကတောင်တရားပြောပါတယ်ဒီရက်တစ်ခါဒီချမ်းသာတယ်ဆိုတာဆရာတဲ့ဗမာပြည်ကချမ်းသာတဲ့လူမမှီဘူးထင်တယ်တဲ့ဟုတ်တော့ဟုတ်တယ်လို့ကျွန်တော်တွေ့ဘူးတယ်လို့တချို့လူတွေကနှုံးခဲ့တဲ့9နှစ်လောက်ကိုကျွန်တော်ရှေ့မှာတယ်ဘောလုံးဝဲလောင်းတာသိန်း2000တညတဲ့အပြုံးမပြဘူးရှုံသွားတယ်အဲ့လိုအဲ့ချိန်မှာကျွန်တော်တို့ပတ်စံ1000မရှိလို့ခမင်းမစားတဲ့မိသားစုတွေအများကြီးပဲ
နော်ပတ်စံ2000မရှိလို့သမင်းမစားဘူးသိန်း2000ကိုသူတို့အပြုံးမပြဲဘူးကျွန်တော်တို့ကအဲ့လိုပြောနေတာကျွန်တော်တို့ကတချို့လူတွေလည်းမိန်းကလေးတွေလည်းသဘင်တစ်ခါဖြောင်းရင် 2000 နဲ့ဖြောင်းလိုက်တယ်အဲ့ဒီချိန်မှာ2000မရှိတဲ့လူတွေအများကြီးပဲနော်အဲ့တော့ဒါကတော့လောက်ရမှာပေါ့လေကျွန်တော်တို့ဒီဟာကိုကျွန်တော်တို့ကအဲ့ဒါကောတို့ဗမာတွေကတော်တော်စေတနာနေတဲ့လူတွေတို့ဗမာချင်းဘာလို့မကူညီကြလဲကြည့်နေလိုက်တာဟိုမှာမအောင်မှာလည်းကြည့်ပါအောင်တောက်နေလိုက်တာအာရပါရဒါပေမဲ့ဟိုဘက်ကလူတွေစားကြရရေမပြောနဲ့စားကြတောင်မရှိဘူးအဲ့လိုမျိုးပြောရင်ဘယ်လိုလုပ်မလဲမဟုတ်ဘူးကျွန်တော်တို့ဗမာလူမျိုးတွေကျွန်တော်ဒီနေ့ခင်ဗျားတို့အခုကူညီတဲ့အဖွဲ့တော်ကျွန်တော်ပြောရပါတယ်ဗမာတွေဟာမျက်ကွယ်မဖြူဘူးနာကျင်မှာခင်ဗျားတို့တော်တော်များများသိတယ်ဘေးကြောင်ကနေဘယ်လိုထွက်လာမှမသိဘူးတကယ်ကိုတနိုင်ငံလုံးနာကျင်ဆိုတာဘိုးထိတ်ကနေပြီးရှမ်းပြည်လောက်ကလူအားစအကုန်နောက်ကျွန်တော်တကူကအဲ့နိုင်ငံကြီးမဟုတ်ပါဘူးကျွန်တော်ပြောချင်တာအဲ့ဒီတန်ဃာတွေအဲ့ဒီလိုမေတ္တာတရားကိုသူတို့ဖြန့်ကျက်ပြီးပြတော့မှလည်းလေလူတွေကလေတန်ဃာတော်ကိုကြီးညိုပြီးဘေးမှာထိုင်ချိုးခိုးတဲ့လူပေါင်းများစွာကျွန်တော်မျက်စိနဲ့တွေ့ဘူးတဲ့အဲ့ဒါတွေဒီသာနာချင်းဗမာပြည်ပေါ်ချစ်ချင်းဗမာလူပြုံးပေါ်မှာချစ်ချင်းမဲ့လေဒါလောက်အင်မတန်ချက်ဒုက္ခများတဲ့အချိန်မှာလူတွေကလေအဲ့ဒီနာကိတ်ဧရိယာရောက်အောင်အဲ့ဒီနေပူစခါမှာရှိသောဆရာတော်တန်ဃာတော်များဟောသူတို့အကုန်စွန့်စားပြီးအကုန်ထွက်လာတယ်အကုန်ကြီးညိုတယ်ကျွန်တော်တခြားဘာလောက်တာလို့အဓိကကျွန်တော်ခေါင်းထဲမှာမထားဘူးကျွန်တော်ကလူတွေဟာမျက်ကွယ်မပြူဆိုတာသိကြတယ်မြန်မာတွေဟာမျက်ကွယ်မပြူဘူးဒါဆိုရင်ဘာကြောင့်ကျွန်တော်တို့ဟာမြန်မာတွေကွာစိတ်ကန်းကိုမရှိဘူးမြန်မာတွေသူများဒီမှာစီလုံးတယ်တို့မြန်မာတွေအရေးအရေးဆိုပေါ်မလာတော့ဘူးမဟုတ်ဘူးပေါ်မလာမဟုတ်ပေါ်လာတဲ့တာတကားတွေအများကြီးပေါ်လာမှဒိုင်းပြည်လုံးကိုပေါ်လာဒါပေမဲ့ကျွန်တော်တို့အဓိကမပေါ်တဲ့အချက်ကကျွန်တော်တို့ဟာဘာစက်လို့မှမသိရတယ်။ဘာမှမသိလို့ဘာလို့မှမသိတော့ပေါ်လာပြီးဘာစက်လို့မှတော့တီတီချာချာမသိရင်လူဟာအန်တတိချီရဲ့အဲ့ဒီကြောင့်ထွက်လာတာအဲ့ဒါကြောင့်ကျွန်တော်တို့လစ်လျူရှုလိုက်ရတာတော်တော့ဗျာအတော်ဆင်းရဲတဲ့ကလေးတွေကျွန်တော်တွေ့ဘူးတဲ့ကျွန်တော်အဲ့ဒီဆင်းရဲတဲ့ကလေးတို့ကျွန်တော်စာမူကားလေးရာသောက်တဲ့ကျွန်တော်ဘလောက်လုံးနိုင်မှာတော့ကျွန်တော်ဒီလောက်ဆင်းရဲပြီဒီလောက်လုံးနေတော့ကျွန်တော်မှလည်းနည်းနည်းတော့ပါတော့ဗျာဒါမဲ့ဒီတည့်ရသေးပြီလို့ဖြစ်မလားမရဘူးအဲ့တော့ကျွန်တော်မကြည့်ကိုမကြည့်ရတော့ဘူးဗျာမကြည့်ရတော့ကျွန်တော်လှည့်ပြီးထွက်လာတယ်ဆိုတော့အဲ့လိုမျိုးမကြည့်ရတော့အမှုကိစ္စများကျွန်တော်တို့ဒီမှာအများကြီးပဲဒါမဲ့ကျွန်တော်တို့ဘာကြောင့်လှည့်ထွက်လာလဲဆိုတော့ဘာဆက်လို့ ਆ မှာမတိလို့ကျွန်တော်တို့ဒီကျွန်တော်ထပ်ပြောပါမယ်ကျွန်တော်တို့ what to do ဆိုတာကျွန်တော်တို့မတိပါဘူးမတိတဲ့အတွက်ကျွန်တော်တို့အခုပညာတတ်ပြီကျွန်တော်ဖိတ်ခေါ်ဖို့ပါပညာရှင်များပညာရှင်ဆိုတာ PhD ပဲကြောမဟုတ်ဘူးအုံနောက်ရှိသောလူသားတိုင်းအုံနောက်ရှိသောလူသားတိုင်းနှလုံးသားရှိသောမမားကိုရှိသောလူသားတိုင်းမမားပြည်အတွက်စဉ်းစားပြပါဘလူလို့ရင်ရမယ်ဘလူလို့ရင်ဆိုတာတော်နန္ဒာကြီးပုံတန်နေမဟုတ်ဘူးနော်ကျွန်တော်ကလူမျိုးတိုးတက်ဖို့အတွက်ဘလူတိဆော့မယ်ငါ့ရဲ့ဒီအတွေ့အကြုံလေးကဘလူဖလဲလိုက်မယ်ဘလူ organize ဆော့မယ်အဲ့ဒါကိုကျွန်တော်တို့မသိလို့ပါနော်အဲ့ဒါကိုကျွန်တော်တို့စစင်စားကြရမှာပါကျို့လူကတခါတလေအတိတ်ကမကောင်းလို့ပါအတိတ်ကဒါကြောင့်အတိတ်ကမကောင်းတော့ကံတိုင်းပဲကံစီရမှာပဲခံတော့ပေါ့အဲ့လိုတော့ကံစီမှန်ရပေါ့ခန္ဓာမဟုတ်ပါဘူးကျွန်တော်တို့အပြစ်ဆုံးပံကံနဲ့ခြေလို့ရပါလေကျွန်တော်တော့ဟိုးတော့အဲ့လိုကံကိုထင်တဲ့လူတွေကံကိုထင်တယ်လို့မဖြစ်တော့ကျွန်တော်ရေးဘူးပါတယ်ခင်ဗျားတို့တော်တော်များများသိမှာပါတချို့ကလည်းစာပေဟောပြောဝဲနေဝေးနေတော့ပြန်ပြောပြပါမယ်ကိုရေးခဲ့တဲ့ထဲမှာအကြိုက်ဆုံးကတ်တွန်လေးထဲမှာတစ်ခုပါဝင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်အဲ့ဒီလွန်ခဲ့တဲ့10နှစ်ကျော် 15 နှစ်လောက်ကဒီရွာဘက်မိမရွာဘက်သွားတော့အဲ့လိုမိဘလှုပ်ကြွေးနေတဲ့ကလေးလေးအဲ့ဒီကလေးလေးက9တန်းလောက်အဲ့ဒီကလေးလေးကမိဘလှုပ်ကြွေးတယ်။ကျောင်းမှာလည်းစတော်တယ်စင်းလဲစင်းရဲတယ်မိခင်အိုကြီးကမျက်စိမမြင်ဘူး။အဲ့တော့သူက
အိမ်ကနွားတွေပါတောတောကြောင်းရတယ်။တောကြောင်းတော့အဲ့လိုကြောင်းအစင်းကြိမ်ပေါ်လေခွန်းနဲ့တောကြောင်းတယ်။လေခွန်းနဲ့ဆိုထီးထီးဒီပေါ့ထီးဒီဆိုတော့သူ့ကိုမူးလေးရွာတော့မူးကျုပ်ဖြစ်ချာ။ကြောင်းမှလည်းတိတ်တော်တယ်။ဟိုစာလဲတော်တယ်။ဆီယာမရေလည်းချစ်တယ်။မိဘကိုလည်းလှုပ်ချွေတယ်။ရက်ရွာလူမှုရေးတော်တယ်။အဲ့လောက်အကုန်ကောင်းအောင်လုပ်တဲ့ကလေးဘာလို့မူးကျုပ်ဖြစ်တယ်။ကျွန်တော်ငငယ်တော့ကဘာလဲ။ဟင်းငါသားမကောင်းတာမလုပ်နဲ့မူးကျုပ်ပြစ်ခံရမယ်။ဟုတ်မှလို့ကျွန်တော်ပါတိလာကျွန်တော်ငငယ်ရဆိုရင်မကောင်းတာလုပ်ရင်လေမကောင်းတာတိတ်မလုပ်ပါဘူးငငယ်ရတော့ဟိုငါးကြော်လေးမှုရင်ကြောင်ရင်တကောင်လုံးနိုင်စားနိုင်ခါပြည့်အဲ့ချိန်မှာမိုးလေးရွာရင်လေတကားကြသွားနေတယ်တပည့်တော်တိတ်မစားပါဘူးအကြီးဆုံးအကောင်လေးတကောင်ပါပဲအမေအဲ့လိုလေးစုကောင်းတယ်တိလာကြည့်လာတော့ဘယ်ရမလဲကိုကငါးကြော်လေးတကောင်လုံးနဲ့ကြောင်နေတာဟိုပုံမှန်ငါးကြော်လေးအများကြီးစားထားတယ်ပြီးရှိတာသွားတွေ့အမပြာမူကျိုးချင်ရနည်းနည်းတက်လာပဲမူကျိုးတဲ့အပေါ်မှာလေထဲမှာဒီလိုအဖို့မှပြစ်တဲ့အချင်းကြီးကိုကျွန်တော်တို့မတိုင်းပါဘူးမြေပြင်ကနေလေပြင်ကနေမြေပြင်ကိုပြစ်တဲ့အချင်းကြီးဟိုးအရင်တော့လုံငနဲ့70နှစ်ကျော်လောက်က50လောက်အချင်းတစ်နှစ်ကိုအချင်း50လောက်မြေပြင်ကြီးတယ်ကြီးကြီးမားမားပေါ့အခုဆိုအချင်း200လောက်ကြီးတယ်အချင်း200လောက်ဆိုအနေတော်လောက်လို့ထင်တာအဲ့တော့ကျွန်တော်ကတ်တုန်းရေးခဲ့ပါတယ်အဲ့ကတ်တုန်းဖတ်ဖူးတဲ့လူများပါတယ်ကျွန်တော်တို့ချင်တယ်လို့မဟုတ်တော့အဲ့တော့ကျွန်တော်ကတရားမင်းပေါ့လေတရားမင်းကြီးကတိမ်ပေါ်မှာပေါ့ဝရဇိန်လက်နဲ့ကြီးပေါ့ကျွန်တော်ကကတ်တုန်းဆရာဆိုဝရဇိန်လက်နဲ့မူကျိုးသွားကြီးနဲ့အဲ့လိုမကောင်းတဲ့လူကိုပြစ်မယ်ဆိုအပွားနေချိန်ပြီးတော့ပြစ်မယ်လုံတယ်လူပြီးကမကောင်းတာလုပ်တဲ့လူကိုပေါ့ချိန်ပြီးတော့ဒီလိုကြီးနေတာတရားမင်းကြီးကပြစ်မလို့စဲစဲမှာပဲနောက်ကသူ့မိန်းမနတ်သမီးကပြောလိုက်တယ်လက်လဲမတည့်ပဲနဲ့အဲ့တော့ကျွန်တော်တို့ဒီဒီလိုရေချီအောင်မြင့်တူအောင်ဘလို့လုံးဝမလဲဆိုတော့ကျွန်တော်တို့သဘာဝလောကတော့ဆောစောပြောလို့ရမတရားပါဘူးစီးပွားရေးလုပ်တဲ့လူကလည်းကျွန်တော်တို့သူ့ရဲ့အကျိုးအမြတ်ကိုပဲကြည့်မှာပါအဲ့ဒါကိုကျွန်တော်တို့ကဈေးကွက်စီးပွားရေးကကျွန်တော်တို့ကမှားတယ်လို့ကျွန်တော်တို့ပြောလေသူတို့ကတော့လုံးပါပဲကျွန်တော်တို့ရဲ့ social cause ကျွန်တော်တို့လူမှုရေးထိခိုက်မှုတွေဆိုပါတော့ဗျာတစ်တေခုတ်လိုက်တယ်တစ်တေခုတ်ဖို့အတွက်သူကသိန်း900 600 1000ရင်းရတယ်အဲ့ရနေပြီသိန်းနောက်ထပ်9000လောက်ပြန်မြတ်မယ်ဆိုသူကလုံးမှာပဲအဲ့ဒါကိုနောက်မျိုးဆက်အတွက်တစ်တော့မကြံတော့သူပဲတွက်မှာလေသူကသူ့အတွက်သူ့အရင်ပြန်မရမှာပဲသူတွက်တယ်သူမြတ်အောင်သူတွက်မှာပဲအဲ့ဒါကကျွန်တော်တို့ကသူ့ကိုမတရားဘူးလို့ပြောလို့မရအဲ့ဒီကွက်ပဲဒါပေမဲ့ကျွန်တော်တို့ကခင်ဗျားဟာအနာဂတ်အတွက်မမျှော်မြင်ဘူးအနာဂတ်အတွက်ခင်ဗျားမကြည့်ဘူးကျွန်တော်တို့ပြောရပါလိမ့်မယ်ဘာလို့လဲဆိုတော့ဒီဟာတွေကအဲ့လိုပြောလေသူကတော့လုံးပါပဲအဲ့တော့ကျွန်တော်တို့ကတေချာစဉ်းစားဖို့လိုတယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ရှူသွားတဲ့လေမျိုးနောက်နှစ်90ကလေးတွေရှူသွားမှာမဟုတ်တော့ကျွန်တော်တို့နေရတဲ့အရေးမျိုးအရေးအဝါဒမျိုးသူတို့မနေရတော့ဘူးအဲ့လိုကျွန်တော်တို့ကသူတို့ရဲ့စီးပွားရေးသဘောကြတော့သူတို့လုံးကြမှာပဲကျွန်တော်တို့ကဘလူကာကွယ်မလေးဆိုတာပဲကျွန်တော်ပြောလို့ရတယ်လုံးမဲ့လူကတော့ဆက်လာမဲ့အကျိုးဆက်ကို तू ကသူ့အကျိုးအမြတ်နဲ့လုံးဝလဲမှာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့မမေ့ပါနဲ့ကျွန်တော်တို့ကိုယ့်ဘာသာကိုယ်ပဲကာကွယ်ရမှာသူ့ကိုသွားပြီးကျွန်တော်တို့သွားလုပ်လို့မရအောင်အဲ့တော့ကျွန်တော်ကအဓိကပညာကိုပဲကျွန်တော်ပြောမှာပါမြတ်စွာဘုရားနဲ့အာလဝကဘလူနဲ့ပြောတဲ့စကားလေးကျွန်တော်လွန်ခဲ့တဲ့၄ရက်ကဖတ်ရပါတယ်သဘောကျလို့ပါပညာရဖို့ဘလူကြင့်ကြံမလဲအာလဝကဘလူကမေးပါတယ်မြတ်စွာဘုရားပညာရဖို့အတွက်ကြင့်ကြံမယ်လီလာနားထောင်ခြင်းပါပဲနော် listening ပါပဲနားထောင်ခြင်းဆိုအခုဟာမျိုးကျွန်တော်ကအဲ့ဒါကို
အဲ့လိုတော့မဟုတ်ဘူးမြတ်စွာဘုရားပါဠိလို့ပြောတာနောက်ကျွန်တော်တို့အဓိပ္ပာယ်ဖွင့်ကျွန်တော်ကနားထောင်ခြင်းလို့လူယူနားထောင်ခြင်းလို့ပြောတာသင်ယူခြင်းလို့ကျွန်တော်မြင်ပါတယ်နတော်တို့ကဒီလိုသူများပြောတာကိုဖြစ်ဖြစ်မျက်စိနဲ့ဖြစ်ဖြစ်သင်ယူခြင်းကိုကျွန်တော်မြင်ပါတယ်နောက်အကောင်းဆုံးအသက်မွေးမှုကဘာလဲဆိုတော့ပညာဖြင့်အသက်မွေးမှုပါတဲ့မြတ်စွာဘုရားဖြစ်တယ်နောက်အစင်ကြောင်ဘလူနေသင့်လဲဆိုတော့ပညာနဲ့နေတာအချိန်ကျဆုံးပါလို့မြတ်စွာဘုရားပြောတယ်အဲ့တော့ကျွန်တော်ကကျွန်တော်အခုဒီဒူဘိုင်းရောက်တော့မနေ့ကအဘူဒါဘီရောက်တော့သူတို့ဟာလေးတွေမေးကြည့်တယ်ကိုဒီဟာလေကွန်ပျူတာလည်းမေးကြည့်တယ်သူတို့မှ knowledge really ရှိရဲ့ကျွန်တော်မနေ့ကဘလီမှာသူတို့ကျွန်တော်တို့ဟိုမိမတွေအမေကြီးတွေဝယ်တဲ့ဘလီမှာအဲ့မှာသွားလိုက်တော့excursion ဒီလိုထွက်တဲ့လေးလိုက်ခရီးတဲ့အဲ့ဒီဒီကဒူဘိုင်းကကလေးတွေတွားတွေ့ဒူဘိုင်းကလာအဘူဒါဘီကကလေးတွေသူတို့အယောက်၄50နဲ့ဆရာမနဲ့ဒီပလီကိုရှင်းပြနေတာမှာကလေးတွေကတယောက်ပြီးတယောက်ဒီအယောက်30တရာဗမာကလေးနဲ့မတူမာကလေးဆိုကြောက်နေဆရာမသူခါမှာဆိုလို့သူတို့ကလေလက်ကိုအလူရက်ထောင်းတာကိုလိုမေးလိုက်ဒီလိုမေးလိုက်ဆရာမနောက်ဆုံးမှာquestion time မှာပြီးသွားပါပြီတဲ့ဆိုပြီးသူချက်လိုက်တယ်ဆရာမလည်းတော်လိုက်တာလို့နော်ကျွန်တော်တို့အဲ့လိုမြင်ခွင်လက်ထောင်ပြီးအလူရဲ့မိတဲ့မိခွန်းတွေခင်ဗျားတို့ဗမာပြည်နဲ့အများအားနီးဆက်နေလူပါကျွန်တော်တို့စီမှာမရှိတော့ဘယ်လောက်ထိပညာရေးရကွာသွားလဲကျွန်တော်တို့ကပညာနဲ့ပတ်သက်ရင်အဓိက education အရေးကြီးပါလေပညာရေးကြီးပါအဲ့လိုပညာရေးမှာသူတို့မှာ knowledge release တဲ့internet cities တဲ့သူတို့ကိုကွန်ပျူတာပြောတာသိကောင်းတာပဲသူတို့ဟာကျွန်တော်မနေ့ကမြေဝါးထင်းနေတွေ့ရင်ကိုသူတို့ကလေးတွေအနာဂတ်သိကောင်းတာပဲကျွန်တော်တို့ကလေးတွေအနာဂတ်ကတော့ခင်ဗျားတို့သိတဲ့အတိုင်းပဲလေကျွန်တော်ဟော့တော့ဝဲဒီမှာခဏခဏပြောဘူးလားဒီရလူတွေပြန်ပြောပြပါမယ်ဘောက်လဲဆိုတော့အဲ့ဒီရလေးကအတော်ကိုအဖြစ်မှမလို့ပါကျွန်တော်သာအခုစီတက်ကတူပထမနှစ်ရောက်နေပါတယ်ခြေတက်ကသူဗနမနေပါသူ၄ရန်းကြောင်းမှာတော့သူစာချက်တာ၄ရန်းကြောင်းမှာတော့ကျွန်တော်တို့ဤအိမ်ကြောင်းနဲ့တွားကြကျွန်တော်တို့အိမ်ကြီးတဲ့အမှတ်20သင်္ခါလန်းကြောင်းမြောင်းနေရှိပါသည်ကျွန်တော်တို့မိသားအိမ်နေမိသားစုဘယ်နှယောက်ရှိပါသည်နော်ဘာဖြစ်ပါသည်ညာဖြစ်ပါသည်တဏှာကြတော့သီလားကျွန်တော်ဤဖခင်မှာဥပဖြစ်ပါသည်ဟာဘုဒ္ဓောသားစာကျက်နေတာကျွန်တော်အနေနဲ့ငါသားရေလို့ဟိုးစောသားလီပြန်ဖတ်ပါအောင်လားပြန်လေကျွန်တော်ဤဖခင်မှာဥပဖြစ်ပါလိမ့်ဘာဖြစ်လဲဟာပူတောင်ကျေသွားသေးတာသိလားဟာနေကျွန်တော်လေဖိနိုင်မရဥဝင်နိုင်လေလို့ဟိုကလောက်နာမရအော်ပီကျေလေလားတကယ်တော့မဆိုင်ဘူးသိလားသူဘက်ကတေးကြနေတယ်လို့ဖြစ်တော့ကိုကအသာလေးသွားရတယ်ဗျနောက်ဖြစ်မိဖို့ကြောင့်ပဲသာရမိန်းမရေးလို့မိန်းမထွင်းချက်ဥပဒေကမြန်တိလိုက်ရင်လားချင်ချင်မမှန်တော့တဲ့မိန်းမလည်းဘယ်ဝင်ခံမလဲကျွန်တော်လည်းမိန်းမလည်းနှစ်ခွန်းနှစ်ခါမရေးဘူးကျွန်တော်ဆရာချင်းဦးညိုလိုပဲမိန်းမကြောက်တတ်တယ်ဆရာချင်းဦးညိုလည်းအခုအကုန်စီရင်ခံနေရစာအုပ်တွေလက်မှတ်ထိုးယူလားဘာလို့လုပ်ပြီလားအဲအကုန်အကုန်သူအတိကျဆရာချေဦးညိုမိမအကုန်လုံးဒီလေစိတ်ကနေသွားပြီးတော့ဒီအထိသူဟာညွန်ကြချက်ကိုတနားကြီးတစ်ခါလန့်လန့်တောင်းနေရပါတယ်နော်ဆရာဟိုဂျိန်းသခွန်းတော့တလောက်မတောင်းဌာနချုပ်ကအဲ့တော့အိမ်ရှိပြန်လာပြီးတော့ငါသားရဲ့လို့အဲ့ဒါလေးကပြန်ဖတ်ပါဦးနောက်တစ်ခါပြောပြန်လေဒါပဲပတ်ခိုင်းရတဲ့ตาเดียวแท้อเผรินอุบาหมดด้วยตาโตตะดันลงอเผรินอุบาอุบาครับจ่องเหมียวเนี่ยตลอดหมวยทวายเออจนเราโดมาจนโกไรแล้วจนเราอะคู่ขอดาตะนาอยู่สิบายนอกนาอยู่ก็ขอบามจนเราပညာဆိုတာက
ម៉ាណាអកងសុអចောင်းជូគូបៃញ៉ានភិនទីមានជាមកណោះអីលូគូបៃញ៉ានភិនទីមានទីមានមួយដែរចំណរទៅហាဒီပညာဟာကိုယ်ပိုင်ဆုံးဖြတ်တတ်သောအလေးထောက်ဖြစ်အောင်လုပ်ရတဲ့မွေးမြူပေးတဲ့ပညာကြီးပါအဲ့ပညာကြီးမှာကျွန်တော်တို့အခုတက္ကသိုလ်တွေလည်းအများကြီးပဲဗမာပြည်ရလေခင်ဗျားတို့ဒီကဘာပေါ်မှာတက္ကသိုလ်အများဆုံးနဲ့မှပါမယ်ထင်တယ်တကယ်ပြောတာဟိုအဆောက်အဦတွေဆိုင်းပုတ်တွေအဆောက်အဦတွေနဲ့ဆိုင်းပုတ်တွေနဲ့ဂျန်နာတွေကတော့စัจကြီးအိတ်တို့ဘာလို့တမိမိကြီးတယ်မရောက်ဘူးတဲ့မရှိဘူးတဲ့နော်ဟိုစာအဲ့လိုအဆောက်အဦတိုင်ကြီးတိုင်ကြီးနေလေအဲ့အဲ့တက္ကသိုလ်ဆိုအခုကဘာယောဂမှမဖြစ်တိုင်ကြီးနေတိုင်ကြီး၄၅၆တိုင်နဲ့အဲ့လိုမြို့တက္ကသိုလ်ရဲ့ခုံရင်းကတခုကမြို့ပြင်မှာဖြစ်ရမယ်ဒါကွာလေပညာရေးသူတေတိဒီမဟုတ်တော့မသိပါဘူးအဲ့ဒါကတော့ဗမာပြည်မှာသူတို့ကျမ်းပြလိုက်တော့အဲ့လိုဖြစ်လာတယ်ထင်ပါအဲ့တော့လက်တွေ့ကြီးကျွန်တော်တို့တောင်းသားတွေရပါကျွန်တော်စက်မှုတက်ကတူမှာကျွန်တော်တို့တက်ခွင့်ရတယ်ရနည်းနည်းတော့ကံကောင်းသေးတယ်ဗျအဲ့ဒါတောင်လေကျွန်တော်တို့စာချစ်တယ်ဆိုတာလေကျွန်တော်အခုရှင်းပြတဲ့ကြောင်းဒီမှာလက်တွေ့ရတစ်ခါတလေလေလက်တွေ့နဲ့ကြက်လိုက်ရင်တစ်ခါလေတိတ်ကောင်းတာမော်တော်ကားမမြင်ဘူးဆိုပါလားခင်ဗျားတို့မော်တော်ကားမမြင်ဘူးနဲ့စတီယာရင်ကိုလေတစ်ခါလေကျွန်တော်တို့ကြည့်ရတယ်မမြင်ဘူးဆိုတော့ဗျာမော်တော်ကားကိုလုံးဝမမြင်ဘူးစတီယာရင်ကျက်လိုက်တယ်စတီယာရင်ဆိုဒီမှာမော်တော်ကားဒီစတီယာရင်ပေါ့ဗျ14လက်မှကရှိပါသေးဟဲ့ဟုတ်တယ်စာထဲမှာကျက်ရောစာမွေးဖြီရောလीတိလား14ပဲမမှတ်မိရောဟဲ့ယူနစ်ကမေ့သွားပြီမြင်လည်းမမြင်ဘူးလေတိပါလေ14လက်မှဆိုရင်တော့တပေးဆိုတော့ကိုကရင်းနှီးအောင်ပေးတယ်ပေါ့14လက်မှဆိုဒီလောက်လောက်ပေါ့မမြင်ဘူးစာပဲကြက်ထားတာလေ practical လုံးဝမပါဘူးမော်တော်ကားစီရင်ဆိုဒီမှာ14လက်မလောက်ရှိပါသည်အဝိုင်းဖြစ်ပါသည်ဆိုကိုကဖြည့်ထည့်တယ်သီလား unit ကမေးတော့14တော့14ပဲဆို14ပြီဖြစ်ပါသည်ဘယ်လိုလုပ်လှည့်မလဲဗျာကဲလက်သိညက်ကိုကျွန်တော် RID ပါတော့ကျွန်တော်စာချက်ပြတယ်သီလားလက်သိညက်ကိုခင်ဗျားတို့အကုန်ညက်ဖူးပါတယ်ဒါတော့လူတိုင်းပဲเนาะကျွန်တော်ငငယ်လို့တွားနဲ့ကြိုက်ရတဲ့ခင်မဟုတ်တော့ပါဘူးเนาะအခုလက်သိညက်ကိုလုံးဝပစ္စည်းမပါပဲမမြင်ဘူးဆိုရင်ကျွန်တော်စာနဲ့ချက်ပြမယ်လက်သိညက်ဆိုဒီမှာအပေါ်တွင်မောင်းနှံကလေးတစ်ခုရှိပါသည်အောက်တွင်အိမ်မောင်းနှံတဲ့အနှဲငယ်ကိုရေးရွှေပြီးတော့အောက်တစ်ဖက်တွင်ပူထားပြီးတစ်ဖက်တွင်တိုင်လေးတိုင်းဟိုအပေါက်ပေါက်ပြီးထောင်ထားသောနေရာပါပါသည်ထိုဤထိပ်ပက်ပတွင်အကွေးလေးနှစ်ခုရှိပြီးအကွေးလေးဤထိပ်သည်ဒီချုံပြီးတက်ညက်နေပါသည်ဟိုဤအီကိရာကြီးကိုတော့အလုတ်လုတ်ရံအတွက်အသုံးပြုပါကအပေါ်ဆုံးမောင်းနှံကိုပရမ180ဒီဂရီလှည့်လိုက်ပါထို့နောက်ထောင်လိုက်150ဒီဂရီလှည့်လိုက်ပါလှည့်လိုက်ပြီးဒီမှာသုံးလက်မှာအမလေးပါခင်ဗျာလက်သေးညက်တာလေးနောက်ဆုံးဘယ်လိုရောက်လို့ရောက်သွားမှမသိမယုံရင်ကြက်ကြည့်ဒီဟာကိုတီဆောက်ပုံနဲ့မမြင်ဘူးပဲနဲ့ဒါလေးဒီလိုလုပ်ဒါလေးနဲ့ဆိုပြီးပြီလက်တွေ့ကျွန်တော်တို့အဲ့လိုမမြင်ဘူးနဲ့လောက်ရတဲ့ဟာတွေကျွန်တော်တို့ကြောင်းသားပေါ့မှာအများကြီးပဲအခုဆိုပူဆိုးမယ်အဲ့တော့ကျွန်တော်တို့ကအခုဒီမှာစောစောပြရတဲ့ဆင်းမှာပါခုကြောင်းမတက်နိုင်တဲ့ကလေးတွေဘယ်နှယောက်သူတို့ကူညီနိုင်မလဲ၄-၅ယောက်ပေါ့ဟုတ်တယ်မလားကျွန်တော်ကျေးဇူးတင်ပါတယ်စာကြည့်လိုက်တွေလုပ်တယ်ကိုသူကိုယ်တိုင်စာကြည့်လိုက်လုပ်တယ်ကျွန်တော်ကျေးဇူးတင်တယ်ဒါပေမဲ့ကျွန်တော်ကိုဒူကိုရက်စာကြည့်တဲ့ခုလွန်ခဲ့တဲ့9နှစ်6နှစ်လောက်ကကျွန်တော်ဟုတ်သူတို့ရဲ့3နှစ်ပြည့်မှာကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့ဟာလို့စာကြည့်တဲ့ဒီကိုဒူကိုရက်လမ်းနေကိုဒူကိုရက်ရည်တွင်နေကိုဒူကိုရက်ပညာရေးအတင်ကြားမှုထောက်ကူရေးကျွန်တော်တို့လောက်တာကျေးဇူးတင်ပါတယ်လို့ဒါပေမဲ့တခုမမေ့ပါနဲ့လို့ကျွန်တော်တခါတော့လည်းကတ်တုံးရေးဘူးလေထားတော့အဲ့ကတ်တုံးမပြောတော့အဓိကပြောချင်တာကျွန်တော်တို့ဟာပညာရင်တို့လို့ခေါ်တယ်ပညာရင်လို့မဟုတ်ဘူးရားကောင်းငတ်တတ်ရင်တို့မိခင်ရင်ကထွက်တော်တို့အဲ့ဒီပညာဟိုတို့မိခင်ရင်ကထွက်တဲ့တို့ ਨੇ တိုင်းပါတယ်နှိုင်းပါတယ်ကျွန်တော်တို့နှုတ်မဟုတ်ဘူးတွေမှာလည်းပါတယ်ကျမ်းမာရေးတွေကမိခင်တို့ဒီတာအကောင်းဆုံးစွာပါပါတယ်မိခင်တို့ကောင်းကောင်းမထွက်လို့မအဲ့ဒီနွားနွားတို့မုံတို့ပဲတို့မုံတို့စိတ်တို့မုံတို့ကျွန်တော်တို့ကလေးကိုအစားထိုးတိုက်တာပါအဲ့ဒီဟာဒီမိခင်တို့လောက်ဟာရမဖြစ်ပါဘူးမိခင်တို့လောက်
ว่าจะมาอยู่กากุไม่ปีบ่าวมีกินรู้หรอกไม่ก้าวมาวมีกินรู้หรอกเลยมีตาแทบไม่ยาบ่าวไอ้นี่หากูจนเรารู้อาจจะมีกินรู้ที่ตาอกางจงอกางจงโนเปียวเนี่ยเฉยมาจนเรารู้ซอตัวกูดูกูราสาจีใจโตกูดูกูราแลนโตไอ้จูชินรู้สัวมีกินรู้สู่ตอมีกินจ้องหนอยะปัญญายินรู้ก้าวๆไม่ยาหรอกนุเน่นี่แหละก็ขอได้จนเราพม่าสกามานุก้าวๆไม่ถั่วหรอกไส้หนูนี่นุ่มๆนี่อสาทูนี่หาดิโกจนเราบะยะผีเนี่ยล่ะไอ้ดากูจนเราว่าดาวูอ่องเหมือนรู้จนเราไม่ตั่วบาเลยจนเรามีกินรู้เปลี่ยนทุบจนเราจูซ่ามาป่ะจนเราอเมียนะหมู่ยิอกางซูมเปลี่ยนตั้วกูไอ้ห่ากูจนเราบอกให้บาเลยจนเราอ่ะอู้จาတော့โหอเมียนะปัญญาเยจาเลยอกวะโหเสียอู้อู้ปองเนี่ยเปิ้ลเจดูเคชั่นผิดนะเอดูเคชั่นหมอกูเจ็ดเนี่ยเนาะโหအင်္ဂလိပ်စာဆိုလဲဒီကလူတွေကတော့တော်ပါတယ်ကျွန်တော်ဗမာပြည်ကလေးတွေ TV မှာကြည့်ရဟိုးတော့ပါဟိုးတော့သူကပညာရေးမာတီမီဒီယာရုံးဆိုပြီးကျွန်တော် TV မှာထိုင်ကြည့်တယ်မြစ်ကြီးတန်းတော့မှာအဲ့ဒီဟိုသောသောဘာဘာကြီးဆိုတဲ့လူကြီးကသွားမင်္ဂလာပါဘာဘာကြီးရဲ့မဲသူကအဲ့ဒါဗမာလူမင်္ဂလာပါလေဘာဘာကြီးရဲ့ပြီးတော့မှ I am ဘာညာဘာညာမဲရွတ်လိုက်တာရောတော်လိုက်တာကောင်းပါလေးသေးလားတောက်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 နဲ့အဲ့9မိနစ်လောက်ရွတ်လိုက်တယ်ဒါမာဒီမီဒီယာတို့နဲ့အေးအေးသမီးလေးကောင်းတယ်ဆိုပြီးတော့အဲ့ကောက်ချီနန်းလေးပါလေးလှုပ်ပြီးတော့သူကပြန်သွားရောနောက်တော်လေးကြကြမင်းကိုဘက်မှာတောင်ကြီးဘက်မှာနောက်ကလေးတယောက်မာဒီမီဒီယာတို့မင်္ဂလာပါဘာဘာကြီးဟာအင်္ဂလိပ်လိုရွတ်သွားတာကောင်းတာလင်ကားမလဲလောက်ဟာကလေးတူးတက်လာပြီးတော်တယ်နောက်တလားလောက်ကြာတခါဟိုဘက်တဝဲဘက်လောက်มาလဲအဲ့မာတီမီဒီယာရုံးဆိုပြီးလို့တော့အဲ့ရမင်္ဂလာပါဘပ္ပကြီးအဲ့နောက်တယောက်ဟာကျွန်တော်အဲ့ကျွန်မတတိထမ်းပဲစာသားအကုန်တူတူကိုတစ်ထပ်တည်းပဲတကယ်တကယ်တော့အဲ့တော့ကျွန်တော်တို့ကအဲ့ဒီလိုပညာရေးစနစ်တွေနဲ့သွားဖြတ်လို့မဖြစ်ဘူးเนาะအဲ့တော့ကိုတော့ဆရာချီဦးညိုတပင်မဂ္ဂဇင်းလောက်တော့ကျွန်တော်လည်းအိတ်ကတုံးအင်ပနန်ကြိုက်ပါလေကျွန်တော်ဆရာချီဦးညိုတပင်မဂ္ဂဇင်းတော့ကျွန်တော်အိတ်ကတုံးလေးရေးပို့ခဲ့ပါတယ်ဆရာချီဦးညိုကအိတ်ကကျွန်တော်မမြင်ဘူးပါဘူးကျွန်တော်ကလည်းကျွန်တော်မှအတိမခံပါဘူးအိတ်ကတုံးလေးကလူငယ်တွေရဲ့ကျွန်တော်တို့ရဲ့ရှေ့လူတွေညံ့လို့ကျွန်တော်တို့ညံ့တယ်ကျွန်တော်တို့ညရင်တော့ကျွန်တော်တို့နောက်လူတွေဒီကျွန်တော်တို့စိုက်တော့အဒီအပွင့်အရေးကိုသူတို့စားရမှာမဟုတ်ဘောကျွန်တော်မစိုက်လို့အဲ့တော့ကျွန်တော်ကာတွန်းလေးရေးခဲ့ဘူးတယ်ဘာလဲဆိုတော့ကာတွန်းက6ွက်ပါလှေလေးတစ်စီးမှာသားလေးကအလေကောင်မှထိုင်းလို့အဖေလှုပ်တဲ့လူကလှော်လို့ငါသားတဲ့ပရမတ်ကကကြလှိုင်းနေလှိုင်းနေအများကြီးထန်နေရင်လေလှေကလှော်ရပါတယ်ပြန်လှည့်ပြီးကိုယ်မပြေးရပါဘူးလှေဥကိုတေချာစိုက်ပြီးလှော်ရပါတယ်ငါသားတဲ့လှိုင်းမယ်ဘလောက်ထန်ထန်နဲ့အဲ့လှိုင်းထဲမှာသူကလွင့်နေရောဗျာလေအဲ့ကလေးလေးကတော့အလေကောင်မှလှေဝင်းထဲမှာထားရင်လို့အဖေလုပ်တဲ့လူကလှိုင်းနေဘလောက်ထန်ထန်နဲ့အဖေလူကျူသားတော့ခါရတယ်နောက်တစ်ခါဝဲနဲ့တွေ့တယ်ဝဲထဲမှာလဲနေလေရက်မပြေရဘူးဝဲပြင်းနေပဲဘလောက်ပဲတွေ့အဖေလူကျူသားတော့ခါရတယ်နောက်လေရောရေရောဒီလိုလေရလဲစံတယ်ရေရလဲစံတယ်အဲဟာလေစံရေစံနဲ့ဘလောက်ကြုံကြုံအဖေလူကျူသားလောက်ခရတယ်တဲ့ပြီးတော့မှကြော့ငါသားတယ်တက်ကိုလှမ်းပေးတယ်လင်းငိန်သွားပြီဆိုမှလှမ်းပေးလိုက်တယ်အလေကောင်လေဝမ်းနဲ့ထိုင်နေတောင်းအဖေနေရာလာပြီးတော့ငါသားဆက်ပြီးလောက်ခဆန်းပြေးလိုက်တယ်တာလီယာလေဝမ်းနဲ့နေထိုင်ပြီးတော့မော်ကြည့်ပြောမထားဘူးသေးလားတက်လေလှမ်းမယူဒါခါလာလို့မဖြစ်ဘူးဖြေးတဲ့အဖေလေးပင်ပေါက်ကြီးကိုဒါပင်ပိတ်ပြီးထိုင်ထားတာအဲ့တော့ကျွန်တော်တို့အဲ့ဒီလိုမျိုးဖြစ်နေပါတယ်အဲ့ဒီကလေးတွေလည်းမင်္ဂလာပါပပကြီးလို့တော့သွားပြီးကလေးတွေအပြင်းမတင်ပါနဲ့အခုအမပြီမှာကျွန်တော်ဟာဘကပြန်လာတော့မာစတာသစ်သစ်တီကိုရေးပေးနေတဲ့ဆရာကြီးတယောက်ကျွန်တော်စီလာတွေ့ပါတယ်သစ်သစ်ကိုသူကကိုစားရေးပေးတာ
กูซาจีพี่รอไอ้หลูมาสเตอร์ไปเป็ดนี่แหละตะชู่อย่าชิอย่ากันอีปาชิเลยตรัวมาสเตอร์บ่ยามะดารุตู้มาสรบาสรไอ้รอตูอ่ะยี้ติยาเลยเสียเยเด้อ่ะเรารู้ตักตูနိုင်ငံတကာတက်ကတူမှာရေးတာရှိပါလေရေးတယ်ဆိုတော့အင်္ဂလိပ်စာကိုပဲရေးခိုင်းတာကိုလိုချင်တော့ကိုကအင်္ဂလိပ်အရေးသားတိတ်မကောင်းဘူးလေအဲ့လိုရေးခွင့်ရှိရသို့တော့ကိုအတွေးခေါ်ပဲဖြစ်ရတယ်ပုံမှန်ရေးပြရတာတော့ဘလို့ရေးရလဲဆရာကြီးလို့ကျွန်တော်ဆရာစာအုပ်တချို့ငှားတာနဲ့ပါတချို့အဲ့လိုအရာရှိရလာတယ်တဲ့ဆရာကျွန်တော်ကိုကျွန်တော်ရဲ့မာစတာပြည့်စည်အတွက်စာလေးဒီလိုစာအုပ်ရေးကျမ်းလေးစာတမ်းလေးရေးပေးပါဟုတ်ကဲ့ဆရာကြီးခင်ဗျာကျွန်တော်ရေးပြပါမယ်။ तू อ่ะ outside ပေါ့။အဲ့ဒါတော့အမမတူတူတိတ်တိတ်ရေးပြတာပေါ့။ဘာကောင်းစင်လေးရေးပြရမလဲခင်ဗျာ။ဆရာကြီးကိုအတားပဲလေးတဲ့ကိုကကိုကြိတ်တဲ့ကောင်းစင်ရေးလိုက်တယ်။အော်အဲ့ဒါ master ဘွဲ့အတွက်တယ်။နော်အဲ့ဒီလိုမျိုးကျွန်တော်တို့မှာအဲ့လိုဖြစ်တယ်။ကျွန်တော်ကအဲ့တော့တခါတလေကျွန်တော်ဟိုသူတို့ပညာဓာတ်တွေကိုကျွန်တော်ကပညာတတ်ဘွေးရတယ်လေအဲ့လိုပဲတခါတလေဘွေးရပညာမတတ်ဖြစ်ဘွေးရပြီပညာမတတ်ဘာလို့သူတို့ကဒီပညာကိုဆက်လက်ပြီးမလေ့လာဘူးမသိဘူးနောက်ပညာရဲ့သဘောကလက်ဆင့်ခံရတယ်ကကျွန်တော်ကပညာဆိုတာလက်ဆင့်ခံရတယ်ပညာရဲ့သဘောကခင်ဗျားတို့ဥစ္စာပစ္စည်းကိုလေအမွေကိုသူများပြီးလို့မရဘူးဟိုသိရင်ပြီးလို့မရဘူးဆိုတာရှိရလေပစ္စည်းကပါလေသိရင်ပါသွားလားမပါတော့ဘူးဒါပေမဲ့ပစ္စည်းကလေမတည်ခင်မှာအေးဟာတော့တည်တော့မယ်အော်ဗီဂျေရဲ့ဆရာကြီးဆရာကြီးချစ်ဦးညွာပေါ့နော်ကျွန်တော်အော်ဗီဂျေမင်းငါရဲ့လက်ပတ်နိုင်ရေးတော့မင်းယူသွားတော့ယူလိုက်တော့ငါတော့ဒီမှာပဲဆက်နေခဲ့တော့မလားမသိပါဘူးဒီမှာပဲခေါင်းချတော့မယ်ထင်တယ်ဘာညာဆိုကျွန်တော်ပြီးခင်ပြီးလို့ရတယ်ဥစ္စာဆိုတာလေပြင်ပါသွားတာမဟုတ်ဘူးဆိုတော့ဟုတ်တယ်ဥစ္စာတည်ရင်ပါမသွားရမယ်လေတည်လို့အခောင်းထဲမှာလေပါသွားရင်တော့လေဆရာချီဦးရောမှာရှူရသွားလေးနဲ့ဟာဆိုပြီးကျွန်တော်ချွတ်ယူလို့ရသေးတယ်အခောင်းထဲမှာလေအခုပညာချတော့အိုဝင်ကိုမရတော့ဆရာကြီးအော်ဗီဂျေဆရာကြီးဟိုတက်ကတူဒီပါကြီးတက်ဖူးတွေဆိုမေဘမေကုံမာကြီးကွဲတော့ဖြစ်မှာပညာစွာအိုဝင်ကိုဘယ်သူမှပြေလို့မရတော့အဲ့တော့ကြောင့်ပညာရဲ့သဘောကျွန်တော်တို့ကပညာကိုသိစာရှိရတယ်ပညာကိုလက်ဆင့်ခံရတယ်နော်အဲ့တော့အခုဒီမှာဖြစ်နေတဲ့ရောက်နေတဲ့ဒူဘိုင်းရောက်နေလူတွေက brain drain ဆိုတဲ့အုံနောက်ယူစီခြင်းလို့မဟုတ်ကျွန်တော်မမြင်ပါဘူး brain gain ဆိုတဲ့အုံနောက်ကနေပြီးခင်ဗျားတို့ဒီကအတွေ့အကြုံတွေရခြင်းလို့မြင်ပါတယ်တစ်ချိန်ချိန်မှာခင်ဗျားတို့ကအကျိုးရှိနေကျွန်တော်တို့ပြန်ထောက်ပံ့မှာပါအခုတော့ရောက်လာရင်ကျွန်တော်တို့ပြောပြတော့ကျွန်တော်တို့ကဟိုပြန်တည်လို့ရပါတယ်ကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်လို့နိုင်ငံသားကိုအုံနောက်တွေယူစီရင်ပတ်သက်လို့ကျွန်တော်ကတ်တွန်းရေးဦးပါတယ်ဗက်ဇင်းမှပါဘူးပါတယ်ဘာလဲဆိုတော့အုံနောက်ကိုခင်ဗျားတို့ချက်စားဘူးတဲ့လူတွေနေမှုမှာပါအုံနောက်ကိုကျွန်တော်လည်းတိတ်တော့မစားရဘူးကျွန်တော်ကကြောက်တတ်တယ်ဒါပေမဲ့အုံနောက်ကပျော့စီပျော့စီနေပြနော်အဲ့ဒီအုံနောက်ကိုကျွန်တော်တို့ကတစ်ခါလေးမစားတဲ့အမေသဲနေပြတော့အုံနောက်ကိုသေးလေးချထားပြီးမှခမချင်းစားမရတော့ဘူးသေးတဲ့အကုန်ကတ်ကုန်ပါအဲ့ဒါကြောင့်ကျွန်တော်ကတိရစ္ဆာန်တကောင်နဲ့ညင်ပြရတယ်နောက် तू ကစကားလေးထဲမှာအုံနောက်ကိုထည့်ထားတယ် तू ကကင်ထားတယ်စကားနဲ့ထည့်တော့အုံနောက်ကမယိုစီးဘူးလားယိုစီးတယ်သေးတဲ့အုံနောက်တွေယိုစီးနေပြီတဲ့ကျွန်တော်ကတယောက်ကပြန်ပြောတယ်သေးလေးချထားတာဆိုင်တော်သေးတယ်အဲ့တော့အခုဒီမှာရောက်နေတဲ့အုံနောက်များဒီသေးတဲ့ကနေပြီးတော့ကင်းလွတ်ပြီးတော့ဒီနေရာမှာရောက်နေရပါယူစီးမှုတော့နည်းနည်းရှိပါမယ်ဒါပေမဲ့ကျွန်တော်တို့စိတ်တက်ကြတော့ဟိုမှာတဲတဲမှာရောက်နေတဲ့ဆိုင်ကျွန်တော်ကတော်သေးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုတန်နေကူတော့စင်ကာပူသမရစင်ကာပူဝန်ကြီးချုပ်လီရှောင်လုံးကပြော2010 New Year တော့သူတိုင်းပြည်ရတော့ပညာကိုပြန်ပြီးမြင့်တင်ကြပါလေပညာကိုတုံးခွန်းပြောတယ်ပညာကိုထပ်ပြီးမြင့်တင်ပါလေတောင်းတိုင်းသူပြည်သားတိုင်းဟုတ်လားလားပညာကိုပြန်ပြီးလေ့လာပါလေနောက်ပညာကိုမာချီတော့ဆွဲစုံ
ဒီဖြန့်ကျက်လေးလာပါလို့သူအဲ့ဒီအုံကိုမှားတယ်ကျွန်တော်အခုဒီမှာပြောတဲ့အဲ့လူတွေစာကြီးဖတ်တယ်အင်တာနက်ကြီးမလုပ်ပါနဲ့ဖြန့်ပြီးတော့ပါအဲ့ဒါကိုကျွန်တော်တို့က translate လို့ခေါ်ပါတယ်ဒီမာတီလက်ဖြန့်ပြီးတော့လေးလာမှာမှကျွန်တော်တို့ဒီတည်တင်တည်တိုက်တဲ့ဟာကိုလည်းပို့တည်တယ်နောက်ပြီး generation gap ဆိုတဲ့ဟာကိုကျွန်တော်တို့ပေါင်းကူးပေးပါလိမ့်မယ်အဲ့ဒီအကြောင်းတော့မပြောတော့ပါဘူးအဲ့ဒါဟိုတိုးတော့ကျွန်တော်ကစာကိုလည်းဖြန့်ဖတ်ပါ internet တခုတည်းမရပါဘူးကျွန်တော်ဘူးတယ်မှာမယ် monitor pages ရဲ့ဒီ monitor hours ရဲ့ pages hour ကိုမျှပါစေစာမျက်နှာတွေရော hour 3နဲ့ hour ရဲ့ monitor ပေါ်မှာ3နဲ့ hour ရဲ့အဲ့ဒီကူကလုံးဝမတူပါဘူးနောက်အလင်းပြန်နေရာမှာနဲ့အလင်းလွတ်နေရာမှာနဲ့တွားထားလာပါအဲ့ဒါကိုကကိုဆက်ပြီးတော့ကျွန်တော်ပြောတော့စဉ်းစားပြီးတော့ဒေးလာကြည့်ပါနော်အဓိကကကျွန်တော်ကစာတွေဖတ်စီခြင်းနဲ့ဖတ်စီခြင်းနဲ့ကျွန်တော်တို့မှအခုပြက်တလာနေတကာလဲလိုက်ဟောတယ်စာဖတ်ပါဆရာနေဝင်းမြင့်လို့လည်းပြောတယ်ဆရာချေဦးလို့လည်းပြောတယ်အဲ့ဒီအခွေတွေဒီနေ့တောင်ရောင်းသေးတယ်ရောင်းတဲ့အချိန်မှာပါတယ်ဟေးတဲ့စာဖတ်ပါလို့ပြောတယ်အဲ့ဒီအခွေလေးကောင်းလိုက်ကြတယ်အခွေရောင်းလာမှာလေအခွေပဲကြည်မှာတကယ်ပြောတာကျွန်တော်တို့ရဲ့ action သဘောကိုကျွန်တော်ပြောနေတာနော်ဟေးတဲ့ဒီစာဖတ်ပါလို့ပြောတဲ့အခွေလေးနားထောင်လို့ကောင်းလိုက်တာလေအနားပဲဆက်ထောင်မှာစာဖတ်ဖို့လုံးဝမစင်စားဘူးနော်အဲ့လိုမျိုးကျွန်တော်တို့ကဖြစ်နေတာအဲ့တော့ကျွန်တော်တို့အခုသောသော landing education နဲ့ပတ်သက်လို့သောသောမှားယွင်းနေရလည်းရှိတယ်နောက်တစ်ခုက land ဆိုတဲ့ကိုယ့်ကိုယ်ကိုသင်ယူခြင်းစိတ်ကျွန်တော် land တော့ရမယ်နောက်တစ်ခုကအဲ့ဒီအစီတရားကိုအသုံးချရမယ်နော်အသုံးချရမယ်ဆိုဘုရားတို့ကတော့ထင်မှာပေါ့တချို့ကတကယ်မသုံးဘူးဆိုတော့ပြောတယ်လို့ပဲဒီဟိုစာဖတ်ပါလို့ပြောတဲ့အခွေလေးဓာတ်ထောင်ခြင်းလို့လေအခွေပဲစံနာထောင်မှာကိုငငယ်တော့ကျွန်တော်ကြားဘူးလေတစ်တော်ထဲမှာတစ်ပင်နှစ်ပင်ရှိတယ်တစ်ပင်နှစ်ပင်ရှိတော့တိကုတ်သမားလာတဲ့အဖေတဲ့ပြေးကြအောင်နဲ့တစ်ပင်ငယ်လေးကပြောတယ်အဖေကပြောတယ်မပြေးနဲ့တဲ့ဘာလို့လဲဖြစ်လဲသူ့လက်ထက်မှာပစိမ့်မပါဘူးကွာတော်လေးကြကြတခါနောက်တည့်ရကြအဖေဖေးတဲ့တိကုတ်သမားလာတယ်တဲ့လက်ထက်မှာလည်းပစိမ့်ပါတယ်တဲ့မပြေးနဲ့တဲ့ဘာလို့လဲဆိုတော့အဲ့ပစိမ့်မှာပစိမ့်အသွားပဲပါတယ်အယိုးမပါဘူးတဲ့နော်နောက်တခါကျမှပစိမ့်အသွားရောအယိုးရောပါမှာအဲ့တည့်ရင်ပါပါထွက်ပြေးတဲ့ပုံမြင်လေးမှတ်ပြီးတဲ့ကျွန်တော်တို့ကတခုတမလို့ပြောမယ်လက်ထဲမှာပစိပါမယ်လက်ထဲမှာအယိုးပါမယ်နော်အဲ့လိုဖြစ်ဖို့လိုတယ်အခုကျွန်တော်တို့ကနောက်တစ်ခုကကျွန်တော်ကမလုဖြစ်တဲ့အကြောင်းကကြောက်တယ်ကျွန်တော်လည်းကြောက်တယ်နော်မလုဖြစ်တဲ့အကြောင်းကကြောက်လို့ကျွန်တော်လည်းတချို့ဟာတွေမပြောဖြစ်တဲ့အကြောင်းကကြောက်လို့အခုပြောမိကြလေးတွေကလည်းမတော်စပါသွားတာပါနော်အားလေးရလည်းတိုက်ဆိုင်မှုရှိသွားလို့နော်အဲ့ဒါဒါမဲ့ကြောက်တာကြောက်တဲ့ရင်ပါလေညံကင်းနဲ့နော်အဲ့ဒီတစ်ခလုံးသိကောင်းပါလေဒါပေမဲ့ဗမာလူမျိုးများကြောက်ပုံကြောင့်ဒီလေးနည်းနည်းလေးတတိထားပါကြောက်လို့မလုဖြစ်ရင်ကြောက်လို့ရှိရင်နဲ့မင်းဘောဟာဘယ်တော့မှအဆုံးဆုံးရောက်မသွားဘူးလေဆုံးတော့ end ကိုရောက်မသွားဘူးဘဝဆုံးမသွားဘူးပေါ့ဗျာဘာလို့ဆိုတချို့မကြောက်မရွံ့သွားလို့လို့ဘဝဆုံးသွားတယ်လို့ရှိတာ ਉਹ နော်ဒါပေမဲ့မင်းကကြောက်လို့ရှိရင်နဲ့အဆုံးဆုံးကိုရောက်မသွားဘူးတဲ့ဒုက္ခရောက်မသွားဘူးဒါပေမဲ့မင်းကြောက်လို့ရှိရင်နော်မာကောင်းနဲ့ကြောက်လို့ရှိရင် तू ကအဆုံးဆုံးမင်းဘွားရောက်မသွားဘူးတဲ့ဒါပေမဲ့မင်းဟာအဲ့ကြောက်လို့ရှိရင်တဲ့ဘယ်တော့မှလည်းမစဖြစ်ဘူးကြောက်လို့ရှိရင်အဆုံးထိလည်းမရောက်ဘူးအစလည်းမရောက်ဘူးအဲ့ဒါကိုကျွန်တော်သတိထားဖို့လေကြောက်လုံးအားကြီးရင်ဟုတ်တယ်ဟိုအဆုံးတော့ရောက်မသွားဘူးစလည်းမစဘယ်ဘဝမှမစနော်အဲ့ဒါကြောင့်အဲ့ဒါလေးကိုကျွန်တော်တို့သတိထားပါကျွန်တော်တို့နောက်ပြီးတော့ကျွန်တော်တို့ဘွားဖြစ်တဲ့အခါမှာ
ကျွန်တော်တို့ဗမာလူမျိုးတွေခူတာကတ်တဲ့စိတ်ဓာတ်ဝင်လာပါလေအခုဒီမှာဒူဘိုင်းမှာမင်းညာအဘူဒါဘီမှာမင်းညာစကားပြောခွင့်ရသောလူငယ်များမင်းတို့တမိမျိုးအမျိုးသားများဟောဒီကအလုတ်လုတ်တဲ့မခူမကတ်သောစပစ်ဝင်နေပါပြီတော်တော်ကိုဝင်နေပါတိတာလေကျွန်တော်တို့ကဟိုကနေချက်ချင်းရောက်လာတဲ့လူဆိုခမားတို့မှာအလေးကျင့်ကောင်းတွေရနေပါဘူးကျွန်တော်တို့ကဗမာပြည်မှာနေတဲ့လူကခိုးစရာမရှိရင်ကိုယ့်အချိန်ကိုခိုးတယ်ကိုယ့်စာရိတ္တကိုခိုးတယ်ကိုယ့်လောက်အားကိုကိုခိုးတယ်နော်အဲ့လိုခိုးကတ်တဲ့ဓလိတွေများကျွန်တော်ဟာဘတ်မှာသွားတော့2001တုန်းကဆိုရင်ကျွန်တော်တော်တော်စိတ်မကောင်းဘူးကျွန်တော်အဲ့စာကျောင်းစာဥတရားအများကြီးတည်ရတော့ဗျာကျောင်းဘုရားကကျောင်းသားတိုင်းလူဝင်မှဖြစ်မယ်တိတ်ပြီးတော့အလှအပဒီလိုဘေးကြီးတယ်ဗျမရဘူးဒီလိုကျိုးနှချောင်းနဲ့လူဝင်မှကိုစာဥတရားတအားများတော့အဲ့တော့ကျွန်တော်ကအဲ့ shopping mall မှာကျွန်တော်သွားဝယ်တယ်ကျွန်တော်တကယ်ချင်းနဲ့သွားဝယ်တယ်ကျွန်တော်ကဈေးအတူတူ15ဒေါ်လာကိုကျွန်တော် made in မြန်မာဆိုကျောင်းဘုရားကိုကျွန်တော်တိုင်းပြည်သူရအားပေးပြီးကျွန်တော်ဝယ်လိုက်ပါတယ်အဲ့ဒီ15ဒေါ်လာပဲအဲ့ဒီပုံစံတိုင်းပဲသူဟာချုပ်တဲ့အချုပ်ဆိုင်ဟိုပါပေါ့အချုပ်စက်ရုံကွာသွားတယ်ဟိုတငယ်ချင်းကတော့ made in တီတီလင်ကောင်ဝယ်သွားတယ်ကျွန်တော်အိတ်ကတလားကြတော့ပြေးသွားတယ်ဟိုကောင်အိတ်ကအခုကျွန်တော်ကိုတနာလို့ဆိုပြီးလက်ဆောင်ပြန်ပေးတာအခုဒီမပြေးသေးဘူးကျွန်တော်ပြောရဲတယ်အဲ့ဒီကုမ္ပဏီတစ်ခုတည်းတကယ်ပါကျွန်တော်အဲ့ကျွန်တော်အိတ်ကြိုးကြီးတစ်ခုပါမလားလို့ကကုမ္ပဏီတစ်ခုတည်းအတ်တည်းရောအတူတူပဲအချုပ်စက်တည်းလည်းအတူတူပဲအစတွေလည်းသူတို့ပဲထောက်ပံ့တာကျွန်တော်တို့ကလောက်အောင်တောင်ချုပ်ယူမိအောင်မချုပ်ဘူးပေါ်သားမှကြည့်ရင်တော့ inspection ဆင်းရင်တော့မပြုတ်သေးဘူးပေါ့တကယ်စောက်တည်လွယ်တော့မှတလားလောက်ကြောင်မခံဘူးဟိုကောင်ကအခုထိခံသေးတယ်ကျွန်တော်တို့ကအဲ့လိုဖြည်းဖြည်းချင်းညံ့သွားအဲ့လိုညံ့နေတဲ့ဘယ်သူခံလဲဆိုတော့မြန်မာဆိုတာခံရတယ်ပေါ့ခံရလို့တယောက်ထဲတင်ခံရတာမဟုတ်ဘူးအဲ့ဒီစိတ်ဓာတ်ကိုကျွန်တော်က pro စိတ်ဓာတ်လို့ခေါ်တယ်စိတ်ကိုအဲ့လို pro စိတ်ဓာတ်သားမှုလူမျိုးစိတ်ကထားသားမှာဗမာလူမျိုးတွေဟိုတနေ့ကပါလေဘောလုံးကန်နဲ့အိန္ဒိယနဲ့ခမားတို့တော့သိလိုက်လားမသိဘူးဟိုဘက်မှာသူတို့နိုင်ငံသွားကုန်တော့တကိုးတုံညာနဲ့ရှုံးတယ်ဒီကိုတိုင်းပြည်ပြန်လာအိမ်ခွင်းများတကိုးတုံညာဆိုရင်ကိုကျွန်တော်တို့ကအိမ်ခွင်းဆိုတာကျွန်တော်တို့ကနေအဲ့ဒီကနိုင်ပြီဗျတကိုးဖြစ်သွားရင်ကိုနိုင်ပြီနေအင်းနှစ်ကိုးတကိုးဖြစ်လာပြီနိုင်ပြီအဲ့ဒါကိုလေဗမာလူမျိုးသောသောအဝါကတိပြီးသားကောင်ကလေသူ့ကိုယ်လေးလည်းတွင်ပြီးတော့လေအင်ကြီးချုပ်လိုက်တယ်နှစ်ဝါဖြစ်တော့တဏီဆိုပြီးထွက်သွားအဲ့ဒီမှာကျွန်တော်တငင်ပါပါဗမာလူမျိုးတွေကဟိုသူကပြောလိုက်တယ်ဟိုဘက်ကနေပြဗမာလူမျိုးတွေကိုလိုစိတ်တက်တိတ်အာနေနေကြတာပဲကျွန်တော်တော်တော်ရှက်သွားတယ်ဒီလားအဲ့စကားဘယ်သူမှညာမဟုတ်ကျွန်တော်ကျော်ညာတကောင်မှာကျွန်တော်စာဖတ်နေရှက်လို့ဘယ်နေရာကိုယ့်အကူရှက်နေတာဗမာလူမျိုးတွေဒါမဲ့ကျွန်တော်တို့တရားကိုတည်ထားမယ်ကျွန်တော်တို့ပရိုစိတ်တက်ထားရမှာဘောလုံးသမားလိုပဲအဲကျောဖို့ကြီးလည်းအဲ့လိုပဲစိတ်တက်မှာလို့ကိုလုတ်တဲ့အလုပ်ကိုကျွန်တော်တို့ကတကယ်မလုတ်ဘူးဆိုရင်ဗမာဆိုတဲ့ကိုယ်ကိုလည်းထိခိုက်တယ်နော်ကျွန်တော်ပြောရမယ်အတိကကျွန်တော်တို့ကဒီချင်းမှုတွေချောသွားကျွန်တော်ပြောရင်knowledge တွေအတိတရားတွေကျွန်တော်တို့လုံးဝလိုနေပါပြီမမာဒီရည်ကြည်ရာမျက်နှာဖြစ်ဖို့အဲ့ဒီမှာကျွန်တော်ခုရောမယ်ကျွန်တော်တို့အဲ့ဒီစင်ကမီးလုံးထွင်လိုက်တယ်တီးထွင်မှုတွေဟာကျွန်တော်ကဘာကြီးကိုပြောင်းလဲတည်ခဲ့အမဟုတ်ဘူးတီးထွင်မှုတွေကိုလူတိုင်းအသုံးချခွင့်ရှိခြင်းကသာကဘာကြီးကိုပြောင်းလဲစေတယ်မီးလုံးကိုအဲ့ဒီစင်ထွင်ပြီးတော့ဟိုနေပြည်တော်လောက်ကပဲတုံးနေရလို့ရှိရင်အဲ့ဒါမဖြစ်ဘူးလူနမူနာပြောတာပါလူတချို့တဲမဲ့တုံးလို့အဲ့ဒီတည်ထင်မှုဒီလူတချို့ပဲတုံးခွင့်ရရင်အဲ့လောကမတိုးတက်ဘူးလူကောင်မတိုးတက်ဘူးမိလုံးလေးတစ်လုံးပဲထွင်ပြီးအဲ့ဒီစင်ကသူတယောက်ပဲထွင်နေလို့ဘယ်ရမလဲနော်တလောကလုံးကမိထွင်ခွင့်ရသွားလို့ကျွန်တော်တို့အဲ့လူတိုးတက်တာနော်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ခမည်းတော်ဆိုရင်အခုဟာတုတ်နဲ့ခုနှစ်နာရီလောက်မှစားပြရစီဆရာတဲ့။မဟုတ်ခမည်းတော်စားတုတ်သွားတုတ်လာတုတ်မမပြီမှာဆိုရင်အေးစီပဲဟုတ်တယ်မလား။မမပြီမှာခမည်းတော်အခုနေ TV ကြည့်ပါလား။ဟာဗာမျက်လုံးနေရလဲတော့ဟိုဒုတ်ကြီးရှိရကိုင်းလို့သိလား။ဟာဖြည်းဖြည်းလေးတိုင်းပြီးအရေးအတွက်အကျိတ်နဲ့ဆွေးနွေးမလို့လေဖြည်းဖြည်းလေးတက်ချီပြန်လာ။ဟာအံ့ဩဗျာ။တိုင်းပြည်တိုးတက်ရေးတဲ့ဘာပဲဖြစ်ဖြစ်ပေါ့ဗျာ
တိုင်းပြည်တိုးတက်ရေးအတွက်ဆွေးနွေးမလို့တဲ့ဒီမှာဒီလောက်ဒိုင်းမိတ်ဖြစ်နေတဲ့ဖြစ်ကြီးပါဗျာ slow society လာနေဟာကျွန်တော်ကိုပလက်ကလေးကိုလမ်းသွားရောအမလေးဗျာသွားပါပြီကျွန်တော်တော့ slow motion နဲ့အပလက်လမ်းကြာမယ်ပုံပေါ့နော်အဲ့တော့အဲ့ဒါကျွန်တော်တို့ဟာစနစ်ဘယ်သူကျွန်တော်လာပြောတာပါခင်ဗျားတို့မပြောပါနဲ့တကယ်တော့အဲ့ဒါကိုစိတ်ထဲမထားပါနဲ့ခင်ဗျားတို့သောသောကကျွန်တော်ပြောပါလေမိဘကြောင့်စနစ်ကြောင့်ပတ်ဝန်းကျင်ကြောင့်အဲ့ဒီလိုကခင်ဗျားတို့ညံ့နေတာမဟုတ်ဘူးခင်ဗျားတို့ညံ့နေတယ်ဆိုရင်လည်းခင်ဗျားတို့ဟာကွာဟိုအကြီးကဟိုဒီကဘာလဲဘာဝိတ္တဟိုကဏ္ဍယဝိတ္တအေးကဏ္ဍယဝိတ္တဥက္ကဋ္ဌလုံးလိုက်လို့ငါစူးတဲ့စူးကြီးငါဖနောက်မှာစူးကြီးစူးနေတယ်နှုတ်ဘူးကွာငါတော့ကျွန်တော်တို့ပဲနာလားကျွန်တော်ခြေတော့မှာမိဘကြောင့်စူးတဲ့စူးဆရာကြောင့်စူးတဲ့စူးစနစ်ကြောင့်စူးတဲ့စူးအဲ့ဒီစူးကြီးရှိပြီးတော့သူတို့ကြောင့်ဖြစ်လို့ငါခီးမတွင်တာဆိုထောနဲ့ထောနဲ့နဲ့ရှောက်မနေပါနဲ့အဲ့ဒီစူးကိုကျွန်တော်တို့ဒီရွေးချယ်ပိုင်ခွင့်ရှိသွားပြီကျွန်တော်တို့ဒီအတိတ်တရားဖြစ်သွားပြီကျွန်တော်တို့ကိုစူးကိုကိုဖနောက်မှာစူးကိုနှုတ်ပြီးတော့ဒီလိုစူးတွေကိုကိုစူးကိုနှုတ်လို့ရွှေဘူးတော်ဖြစ်တာကိုစူးကိုနှုတ်လို့တာရုဖြစ်တာကိုစူးကိုနှုတ်လို့ခမကဘာကျော်တတိတွေဖြစ်သွားတာအများကြီးကျွန်တော်တို့ဟာသူများကိုစနစ်ကြောင့်စူတော်စူမိဘကြောင့်စူတော်စူပတ်ဝန်းကျင်ကြောင့်စူတော်စူတွေကိုအဲ့ဒါတွေကိုကိုပါတာကိုနှုတ်နိုင်တော်စွမ်းအားရှိတဲ့နဲ့မနှုတ်ဖဲနဲ့ထော့နဲ့ထော့နဲ့နဲ့ရှောက်ပြီးတော့ခြေတပေါင်းကျိုးရှောက်ရင်ကျွန်တော်တို့ညီးတွားနေရမယ့်အချိန်မဟုတ်တော့အဲ့တော့ကျွန်တော်ညီကုန်းချုပ်ပါတော့မယ်ကျွန်တော်အခုနာတနာကြီးခွဲပြေးပါတော့မယ်နော်အဲ့တော့ကျွန်တော်တို့အခုစာပေဟောပြောပဲလုပ်ဖြစ်လိုက်ပြီကျွန်တော်ယုံကြည်ပါတယ်ဘယ်အလုပ်မစို့ပထမဆုံးအစားလာအခက်ဆုံးမှာခင်ဗျားတို့နောက်ထပ်တစ်ပတ်လောက်လည်းဤဆောင်အောင်ခံအောင်ပါပါကျွန်တော်သိပါတယ်နော်ဒီလိုပဲအမတန်ပင်မမာတယ်ဒါပေမဲ့ကျွန်တော်ပြောရပါတယ်အလေးကျင့်တစ်ခုကျွန်တော်မှရှိတော့အကျင့်တစ်ခုကျွန်တော်ပြောရမယ်ကျွန်တော်တော့ဟိုအလေးကျင့်မဟုတ်ကျွန်တော်သိနေတော့အသိသိတော့မကျင့်ဖြစ်ဘူးဘာလို့ပဲလုတ်ဖြစ်ခြင်းနဲ့လုတ်ဖြစ်ခြင်းလို့ရှင်ဘာလို့ပဲဖြစ်ဖြစ်နည်းနည်းလေးစလိုက်ပါလုတ်ဖြစ်ခြင်းတဲ့အရာဆိုဒီနေ့ဖြစ်ဖြစ်နည်းနည်းစလိုက်ပါနည်းနည်းပဲစပြရိုးရိုးလေးဟိုစာတအုပ်ရေးမယ်ဆိုဒီနေ့စလုံးလေးတစ်လုံးဖြစ်ဖြစ်စလိုက်ဒါမှမဟုတ်မာဂျင်လေးတစ်ခုပြေးတားလိုက်နည်းနည်းပဲဖြစ်ဖြစ်လုတ်ပါလေမလုတ်ချင်တဲ့အလုတ်ဆိုရင်ဘာအလုတ်ပဲဖြစ်ဖြစ်တော်တော်ကအရက်တောက်ချင်တာပဲဖြစ်မကောင်းတဲ့စစ်ကွန်းစားချင်တာဖြစ်စိတ်လေးတော့တော်လိကြမှလုတ်မယ်ဆိုပြီးတော်လိကြလို့ရွှေ့ထားကြည့်လိုက်တဲ့မလုတ်ဖြစ်ဘူးပဲအဲ့တော်လိကြတော်လိကြလို့ရွှေ့လိုက်ရင်မလုတ်ဘူးခင်ဗျားတို့အဲ့လိုပဲတော်လိကြတော်လိကြလုတ်ကြက်မယ်ကြက်မယ်ဆိုဆောင်ပွဲကြခဲ့ဘူးရမလားနော်တကယ်ပြောတာလောကမှာဘာလို့ပဲလုတ်ချင်လုတ်ချင်ဒီနေ့နည်းနည်းလေးဆားပါဘာဝဲမလုတ်ချင်မလုတ်ချင်မလုတ်ချင်တဲ့အရာဆိုမနဲ့ပြန်ကုသိုလ်ကောင်းမှုကြီးနိဗ္ဗာန်ရောက်ကြောင်းတရားပဲဖြစ်မလုတ်ချင်မနဲ့ပြန်တာရွှေ့လိုက်အလိုလိုနေမလုတ်ဖြစ်သွားလိမ့်မယ်နော်အဲ့ဒါကျွန်တော်အဓိကပြောချင်တာပါကျွန်တော်တို့ပညာဟာလူကျင်တာကိုရသိပါတယ်မလူကျင်တာကိုမရသိပါဘူးကျွန်တော်တို့အခုမလူကျင်တဲ့ဖြစ်မလူကျင်တဲ့အခြေအနေဆိုရင်ကျွန်တော်တို့ပညာနဲ့ပဲမလူကျင်ရမှာပါနော်လူကျင်တဲ့အခြေအနေကိုလည်းပညာနဲ့ပဲဖန်တီးရမှာပါအဲ့တော့ကျွန်တော်တို့အခုကျွန်တော်မှားကျင်တဲ့အချက်တည်းကတက်နိုင်တွေနီလန်းကိုအခုအွင့်ရေးရှိသောလူများကရှာပေးပါအခုလိုနီးပညာတွေတိုးတက်နေတယ် live stream နေတယ်နော်နောက်တစ်ခုကကျွန်တော်တို့ ID ဆိုတာဟိုအရင်ခေတ်ကလို့မဟုတ်တော့ပါဘူး ID ကအရင်ခေတ်ကလို့သိပိတ်စုလို့မရတော့ပါဘူး ID က jump knowledge ဖြစ်လာပါပြီနော်ကျွန်တော်တို့အဲ့ဒါယုံကြည်ပါနောက်ကျတဲ့အတွက်ဒီလိုတောက်လျှောက်ငါတို့ဟာသူတို့နိုင်ငံတည်း290နောက်ကျတဲ့အတွက်290နောက်ထပ်လိုက်ရလိမ့်မယ်လုံးဝဖြစ်မှာနဲ့290နောက်ကျရင်3နှစ်လောက်ပဲလိုက်ရပါတယ်ဒါ ID ရဲ့သဘော knowledge ရပါဒါကြောင့်သူတို့ထက်သူတို့နဲ့ကျွန်တော်တို့နောက်က290လောက်ကနေကျော်တက်သွားတာပဲလေသူတို့တောင်ကျော်တက်ပြီးကျွန်တော်တို့လည်းသူ့ကိုပြန်ကျော်တက်လို့ရပါတယ်ဒီလို lateral thinking ဟိုလိုအဖြောင်းတိုင်းမစဉ်းစားပါနဲ့အဲ့ဒါကျွန်တော်အားပေးစကားပြောချင်တာပါကျွန်တော်တို့က knowledge က jump theory ရှိပါတယ် knowledge ကခုန်တက်တဲ့သဘောရှိပါတယ် knowledge ကတောင်းပန်ပါပါတယ်
အသိပညာဒီတောင်းမှန်ပါပါလေခြေတော့တစ်ချောင်းလို့မဟုတ်ပါဘူးဒါကြောင့်အသိပညာကိုအာကိုပြီးကြိုးစားပေးပါနော်နောက်တစ်ခုကဒီရေကြီးအောင်ကျွန်တော်တို့ချစ်တော်မြေကျွန်တော်တို့ချစ်တော်တိုင်းပြည်ရေကြီးအောင်မျက်နှာအောင်မလုံနိုင်သေးရင်တော့ရေနောက်အောင်လုပ်တဲ့ထဲမိမိမပါပါစေနဲ့အဲ့ဒီမြက်ကလေးတပင်သုံးမျိုးနင်းချေတဲ့ထဲမှာမိမိမပါပါစေနဲ့တက်နိုင်သေးတော့ရေကြီးအောင်ကြိုးစားသောမြက်ပင်ထပ်ပအောင်ကြိုးစားသောသူလည်းဖြစ်စေခြင်းလဲနော်အဲ့တော့နောက်တစ်ခုကမြုပ်ကြစေခြင်းပါလေတယောက်ပို့တယောက်ဖွင့်လို့ပြကြပါကျွန်တော်တို့အခုမြန်မာများနှစ်ယောက်ရှိရင်သုံးစုပွဲတဲ့လောက်အထီးကိုနာမည်ကြီးပါတယ်နော်အဲ့ဒီလိုတော့မလုပ်ကြပါနဲ့ခွင့်လို့ပြပါကျွန်တော်အသက်50ကျော်ပါပြီဆရာချင်းညို90အမပြေသေးပါဘူးနော်ဟုတ်ကဲ့ဟုတ်ကဲ့ sorry ဆရာ60ကျော်လောက်ပါပဲနော်ဟိုအဲ့တော့ဆရာချင်းညို့တို့အတွေ့အကြုံရကျွန်တော်ပြောလိုက်ပါမယ်ကျွန်တော်လင်မယားရန်ဖြစ်ရင်လေလင်မယားရန်ဖြစ်ရင်ကျွန်တော်ပြောတဲ့တည်းကလင်မယားရန်ဖြစ်ရင်လို့ဖြစ်တဲ့အကြောင်းအရာကြောင့်အကြောင်းအရာကြောင့်ဖြစ်တာမဟုတ်ဘူးလို့ပြောပုံပြောနည်းကြောင့်ဖြစ်တာနော်လောကမှာတယောက်နဲ့တယောက်ရံဖြစ်ရင်90ရာခိုင်နှုန်းသောပฏิပခတရားအကြောင်းအရာကြောင့်ဖြစ်တာမဟုတ်ပါဘူးအဲ့ဒီအကြောင်းအရာကိုပြောပုံပြောနည်းကြောင့်ဖြစ်တာပါကျွန်တော်စောစောကပြောတဲ့အကြောင်းအရာကိုဆရာချီဦးညိုကျွန်တော်ဖားထောက်ပြီးပြောပါလားမဲမဲရင်ပြောတာဆရာချီဦးညိုပဲခံမှမလဲအခုလို့ကျွန်တော်ကယူသလိုပေါ်သူပြောတော့ဆရာချီဦးညိုခံရတာပေါ့နော်အဲ့တော့သူကလည်းကျွန်တော်ကိုပူချစ်တာပေါ့မို့ရင်ညာဖြစ်ပေါ့လေဒါကြောင့်ခင်ဗျားတို့ဗမာရင်းနဲ့မတည့်ရင်တယောက်နဲ့တယောက်ပြောဖို့ပြောတီးတီးလေးမှားနေလို့ပါစိတ်ထားအကြောင်းအရာတွေကျွန်တော်တခါလေးရှင်းနေတော့ blog တွေပေါ်တဲ့ internet ပေါ်တဲ့တော့အကြောင်းအရာတွေပြောတယ်မဟုတ်ဘူးခင်ဗျားတို့စပြစ်တော့ပြောဖို့ပြောနေမှားခဲ့လို့ကျွန်တော်အဲ့ဒါကိုတတိပီးပြစီမမာရီယာစိတ်မထင်လို့ပြောဖို့ဆိုပါတယ်နော်အဲ့လိုမလုံးကြပါနဲ့နော်အဲ့တော့ကျွန်တော်တို့no voice အတန်မရှိတော့လူတွေအတွက်အတန်ထွက်ပြီးတဲ့လုပ်ငန်းကိုကျွန်တော်တို့လုပ်ကြပါမယ်အဓိကကျွန်တော်ပြောချင်တာလှီမှောက်တယ်လို့ပဲလှီမှောက်တဲ့အခါမှာခင်ဗျားတို့တော့မြေပေးချောင်းပေးမနေခဲ့ဘူးလားမသိနေခဲ့ဘူးလေနေခဲ့ဘူးတဲ့လူတွေလည်းတွေးကြည့်ပါမနေခဲ့ဘူးလေလားလှီမှောက်လို့ရှိရင်လေကျွန်တော်တို့လှီကိုကျွန်တော်တို့လှီပေါ်စီးတဲ့လူတွေကဖက်ထားရတယ်ထက်ထမယ်ကျွန်တော်ကရေလေကောင်မှပဲရှိသေးတဲ့အတွက်ကျွန်တော်တို့ကလှီကိုပြန်လှန်မှုစူးစမ်းရတယ်လေမောက်သွားရင်လေလေကိုပြန်လှန်ရတယ်အဲ့ဒီသောသောဘေးကတွေ့နေတဲ့လူတွေပဲပြန်လှန်ပြီးရင်အဲ့ဒီလေတွေကရေကိုပက်လက်လှန်ပြီးမှအဲ့ဒီရေတွေကဟာကိုပက်ထုတ်ကိုကျိုးစားတယ်ပက်ထုတ်လိုက်တော့မှလေကအပေါ်တက်လာပေါ်လာပြီးပြီဆိုမှအေးပေါ်ပြီကွာဆိုပြီးလေအတင်းရှိသမျှသောသော9ရောက်လောက်ပြုတ်ကြထားပြီ9ရောက်လောက်အတင်းတစ်ပြိုင်တည်းတက်လို့မရပါဘူးပိုပဲဒီပဲညှိပြီးတက်ရပါတယ်အဲ့ဒါကျမှလေပေါ်ပြန်ရောက်ပါတယ်ကျွန်တော်တို့ဟာမှောက်နေတဲ့လေလူဖြစ်နေပါတယ်ကျွန်တော်ဥပမာတေချာပေးတာပါတေချာစဉ်းစားပြီးမှပြည့်ရဲ့ဥပမာပါကျွန်တော်အကြောင်းအရာစာအုပ်ပေါင်းများစွာကိုဖတ်ပြီးမှပြတာပါလှီမှောက်နေတယ်လို့ပါကျွန်တော်တို့ပထမနံပါတ်1လှီကိုပက်လက်လံအောင်ကြိုးစားပါမယ်ရေထဲမှာတယ်ပြီးရင်အဲ့ဒီလှီထဲမှာဝင်နေတဲ့ရေတွေကိုပက်ထုတ်ပါမယ်ပြီးရင်မှောက်သွားတဲ့လူတွေအကုန်လုံးတစ်ပြိုင်တည်းတည်ပြန်မှောက်သွားပါမယ်နော်ဖြည်းဖြည်းလေးကြည့်ပြီးတက်ပါနော်အဲ့ဒီဥပမာလေးကိုပေးရင်းနဲ့နော်အခုကျွန်တော်ဒီအော်အရေးကြီးတာလေးတခုတော့ပြောပြရစီများအဲ့ဒါလေးကအရေးကြီးလို့နော်တချို့ကတယောက်ချင်းကွာငါတို့တယောက်ချင်းနဲ့ဘယ်လိုလုပ်အလုပ်ဖြစ်မှာတော့နှစ်ယောက်ချင်းအလုပ်ဖြစ်ပါဘူးနှမ်းတတိဘဲနဲ့စီမဖြစ်ပါဘူးကွာဆိုတော့လူတွေကိုကျွန်တော်ပြောပြရစီနှမ်းတတိနဲ့စီမဖြစ်ဘူးပြောတဲ့လူတွေနှမ်းစီအစိမ့်တခုယူပါယူပြီးစက်ကူအဖြူပေါ်မှာတင်ပါပြီးရင်လက်သေးနဲ့ချစ်ပြီးကြည်ပါအဲ့ဒီစက်ကူပေါ်မှာအဲ့ဒီနှမ်းစီဒီဘက်မှာဒီလောက်လောက်အကွက်ကွက်သွားပါလိမ့်မယ်အဲ့ဒီကွက်သွားတဲ့အကွက်ကစီကွက်ပါတလားနဲ့အဲ့ဒီစီကွက်မပြောက်ပါဘူးမယုံရင်ရေတစ်စက်ကိုခြားကြည့်လိုက်ပါနောက်တစ်သိသွားကြည့်မရှိတော့ဘူးနှမ်းတစ်သိနဲ့စီမဖြစ်ဘူးဆိုတဲ့လူကိုအဲ့ဒီစက်ကူပေါ်မှာတင်စက်ကူပေါ်မှာစက်ကူဖြူမှာနှမ်းစီကိုတင်လက်သေးနဲ့ဒီလိုကြိတ်ပြီးခြေကြည့်လိုက်ခြေကြည့်လိုက်ရင်အဲ့ဒီပပပလေမှာစီကွက်တော့ပါလို့မယ်အဲ့ဒါနှမ်းစီရစီဖြစ်လို့ပါနှမ်းတစီနဲ့စီမဖြစ်ဘူးဆိုတဲ့ကမှားပါလေနှမ်းတစီနဲ့စီဖြစ်ပါလေနှမ်းတစီနဲ့စီဖြစ်လို့သာနှမ်းတောင်းကစီပိတ်တော့ချီပြီးရတာပေါ့နော်ခ
ခမရတို့နှမ်းတတိနဲ့စီမဖြစ်ဘူးပြောတဲ့လူတို့တဲတထောင်းနဲ့စီဖြစ်ပြသမှာကြောက်ခဲတထောင်းနဲ့စီဖြစ်ပြသမှာဖြစ်လားမဖြစ်ဘူးနှမ်းတတိနဲ့စီဖြစ်လို့တာနှမ်းတထောင်းဟာစီကျွန်တော်တို့သုံးလို့ရတော့စီအတိုင်းလားသူဒီရောက်တာပေါ့အဲ့ဒါကြောင့်နှမ်းတတိပဲဖြစ်လို့ဆိုပြီးတော့မိမိတကူညီနိုင်တဲ့ဟာတေးသည်ကြီးသည်မအောင်ပေပဲနဲ့ကျွန်တော်တို့နှမ်းတတိနဲ့စီဖြစ်အောင်လုပ်ပြီးတော့ကျွန်တော်တို့ဒီအားလုံးဟာကျွန်တော်တို့မမာလူမျိုးဒီမမာပြည်ဒီတော်ရလူတော်သောနေဖို့တော်သောကျမ်းမာဖို့တော်သောစီးပွားရှာဖို့တော်သောနော်ပညာရှာဖို့တော်သောနေရာဖြစ်ရင်ကျွန်တော်တို့ကိုယ့်နေရာကိုပြန်ပြီးပျော်ရွှင်ဖြစ်မလို့ယုံကြည်ရတဲ့အဲ့ဒါကိုကျွန်တော်ဝိုင်းဝန်းပြီးကြိုးစားကြပါလို့ပြောရင်ညီကုန်းချုပ်ပါThank you.